ယနေ့သာသနာတော်နေ့2554ခုကောဇာတဂရီ1382ခုပထမဝါဇုလာသံ5ရက်နေ့ညမန္တလေးမြို့ချမ်းရေးသာသံမြို့နယ်26ဘီလံ62လမ်းတောင်ရှိစပယ်ယုံဘုဂုတ်ဝိပဿနာရိတ်တာအတွင်ဆင်းရဲခြင်းပပြုလုပ်အပ်သည်စပယ်ယုံမုဂ္ဂဝိပဿနာရိတ်တာဗရဏနာယကဆရာတော်ဗဒ္ဒန္တဝိမလစာရဤယံလွန်တော်မူသည့်တနှစ်ပြည့်အထိမ့်မတ်ပူဇော်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဒေါ်အောင်ကြည်ဒေါ်တန်တန်ဒေါ်ခင်ဤညီမတစုဓမ္မဝါဒအမတ်7ရှုမင်းဟိန်ကျောင်းဆောင်စပယ်ယုံရိတ်တာမိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့ဆင်ရင်ခြင်းပပြုလို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောမတိခင်မှာပြင်းစင်မှာအမည်ရသည့်တရားတော်သေးတဲ့တရားတော်ရဲ့အမည်ကသေမာမေတ္တာ။ဘယ်တစ်ခေါက်လောက်ပြောကြည့်ပါဦး။ဗါတယ်လေ။သေမာမေတ္တာ။အဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတယ်။အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှိခိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါဒုသူတော်စင်များကသုံးခေါက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယားဘုရားဘုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယားယုံကြည်မြတ်လို့လက်ဆုံးမို့ရ
ชิโคบาอิพยาဒုက္ခဘဒ္ဒာသအနိဒုက္ခဘယဘဒ္ဒာသအနိဗ္ဗယဒုက္ခဘဒ္ဒာသအနိဒုက္ခဝန္တုသဗ္ဗေပိပာဏိနောဒုက္ခဘဒ္ဒာကိုဤဆင်းရဲခြင်းစိတ်ဆင်းရဲခြင်းသို့ကြာရောက်နေကြကုန်သောသဗ္ဗေမိပါဏိနောလုံးစုံများစွာတတဝါတို့သည်နေဒုက္ခသာကိုဤဆင်းရဲခြင်းစိတ်ဆင်းရဲခြင်းမှကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်တည်းဘယပဒဘိအဒဏံယံအသွဲသွဲတို့သို့ကြာရောက်နေကြကုန်သောသဗ္ဗေမိပါဏိနောလုံးစုံများစွာတတဝါတို့သည်နိဗ္ဗယသာဘိအတဏံယံအသွေသွေတို့မှကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းဒုက္ခပတ္တမိမိသူရပါနှုတ်ဥသာတို့အတွက်စိုးရိမ်ပူဆွေးခြင်းတို့ကြာရောက်နေကြကုန်သောသဗ္ဗေမိပါဏိနောလုံးစုံများစွာတတ္တဝါတို့သည်နေသောကသာမိမိသူရပါနှစ်ဦးသာတို့အတွက်စိုးရိမ်ပူဆွေးခြင်းမှကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းဟောတုယခုဆိုအပ်သောသစ္စာစကားနှင့်ဘုလိုအပ်သည့်မေတ္တာဓာတ်အချိန်အဝါကြောင့်အချိန်မကြာကိုစီကုန်မှကျမ်းမှချမ်းသာဝမ်းသာတော်မူနိုင်ကြပါစေကုန်သတည်းကေရဏမြတ်သုံးပါးကိုရှိခိုးပြီးအလုံးသောတတဝါများလည်းကျမ်းမှကြစေဖို့ချမ်းသာကြစေဖို့သုပေါင်းပြီးတော့မေတ္တာဖို့ပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်သသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ရေပါတယ်လေသေတိမာတိမာခေတ္တခေါက်တော့ပြောကြည့်ပါဦးပါတယ်လေသေတိမာတိမာအဲ့ဒီတရားကောင်းသိရဲ့အောက်မှာတို့သူတော်ဇင်းတို့အားဘယ်နှချက်လောက်ဟောပြောပြတ်တာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၁၀ချက်သင်ပေးမယ်ဘယ်နှချက်၁၀ချက်ပါဗျာအဲ့ဒါတွေကဘာလဲပြောရင်နံပါတ်၁သန္တရာဟုသည်ဟုတ်သည်သန္တရာဟုသည်နောက်နံပါတ်၂ကဘဝဆိုတာယာယီပါတဲ့ဘာလဲလဲနောက်နံပါတ်၃ကအသုံးချပါဉာဏ်ပမာပါတယ်လေနောက်နံပါတ်၄ကဩနာသီရာမလွတ်ပါပါတယ်လေနောက်နံပါတ်၅ကသံဝေဂဝတ္ထု၈ပါပါ၈ပါနောက်နံပါတ်၆ကမရှိခြင်းတရား၄ပါပါ၄ပါနောက်နံပါတ်9ကကြိုမသိနိုင်သည့်တရား5ပါ။ဘာ5ပါ?ကြိုမသိနိုင်သည့်တရား5ပါ။နောက်နံပါတ်10ကသိခြင်း3မျိုးတဲ့။ဘာ3မျိုး?နောက်နံပါတ်9ကသိရမှမကြောက်သူ4ဦးတဲ့။ဘာ4ဦး?နောက်နံပါတ်10ကအနှစ်ထုတ်ပါဤ3ဖြာတဲ့။ဘာလဲလဲ?အလုံးပေါင်းတော့ဘယ်နှချက်အဲ့ဒီ၁၀ချက်ကိုယနေ့ညကြွရောက်လာကြတဲ့အလုံးတော်သူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သသ
င်ကြားပေးသွားမှာဖြစ်ပါတယ်။တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်ကြက်အောင်နားလည်အောင်နာရမယ်။လို့နာရမလဲ။နာတော့မှမရှင်းတဲ့တရားပြန်လဲကျင့်သုံးလဲလွဲเสียရအကြောင်းမရှိဘူးလား။ဟေးအဲ့ဒါကြောင့်ကိုယ်နာလိုက်တဲ့တရားကိုသိအောင်တက်အောင်နားလည်အောင်ကြက်ကြက်နနနာရမယ်အဲ့ဒါမျိုးကြက်ကြက်နနတရားနာသူဖြစ်ဖို့ဆိုရင်တို့သူတော်စင်များကစလုံးလေးသုံးလုံးနဲ့နာကြပေးရမယ်ဘယ်နှလုံးနဲ့အဲ့ဒါဘာရင်နဲ့နာရမလဲပြောရင်နံပါတ်၁ကတတိနဲ့နာရမယ်တဲ့ဘာနဲ့နာရတတိဆိုတဲ့စကားသည်ပါဠိစကားမြန်မာလိုပြောရင်အောင့်မေ့ခြင်းအမတ်ရခြင်းလို့အဓိပ္ပာယ်ရတယ်။ဘာလဲလဲ။အောင့်မေ့ခြင်းအမတ်ရခြင်းလို့အဓိပ္ပာယ်ရတော့လူတွေရဲ့လောကလူတွေရဲ့သဘာဝလူတွေရဲ့စိတ်ကိုကြည့်ကြည့်ပေါ့။လူတိုင်းလူတိုင်းမှာအောင့်မေ့စရာအမတ်ရစရာတွေအများကြီးမရှိဘူးလား။ဒီဘဝရဲ့အကြောင်းတွေလူမှုရေးအကြောင်းတွေကိုယ့်ရဲ့ဘဝအကြောင်းတွေကိုယ့်ဆွေမျိုးတွေရဲ့အကြောင်းတွေအကြောင်းပေါင်းများစွာအောင့်မေ့စရာပေါင်းများစွာရှိသလားမရှိဘူးလားအဲ့ဒီအကြောင်းပေါင်းများစွာအောင့်မေ့စရာပေါင်းများစွာကိုတို့ကမသိမချင်းအောင့်မေ့နေကြတာဒီနေ့လည်းအောင့်မေ့ခဲ့ကြပြီခုလည်းပဲအောင့်မေ့ရဲ့နောက်နေ့လည်းပဲအောင့်မေ့ရအောင်ပါပဲအဲ့ဒါကြောင့်အဲ့ဒီလောကီအရာများကိုခဏထားလိုက်ပြီးတော့အခုတရားနာနေတဲ့အခိုက်အတန့်မှာတို့သူတော်စင်များကဘာကိုအောင့်မေ့အမှတ်ရရမလဲပြောရင်ဟောပြောနေတဲ့တရားကိုအောင့်မေ့ထားအမှတ်ရထားရပါဠိလိုပြောရင်တတိထားရဘာထားရမလဲအဲ့ဒါကြောင့်နံပါတ်၁ဘာနဲ့နာတတိနဲ့နာရမယ်နောက်နံပါတ်၂ကသမာဓိနဲ့နာရမယ်။ဘာနဲ့နာရ?သမာဓိဆိုတဲ့စကားလုံးကမြန်မာစကားတွေပါဝင်နေတဲ့အတွက်ကြောင့်သူပြောလဲသမာဓိ၊ကိုပြောလဲသမာဓိလို့သုံးနေကြတယ်။သမာဓိကောင်းမှဖြစ်မယ်။သမာဓိအကောင်းမှတရားသာတက်မယ်။သမာဓိကောင်းမှရှေ့ကိုပညာအားတွေလာမယ်။ပြောကြတာမရှိဘူးလား။အဲ့လို့ဆိုတော့သမာဓိဆိုတဲ့ဒီစကားလုံးလေးကမူရင်းကပါဠိစကားပဲ။ဘာစကားလဲ?ပါဠိစကား။အေးပါဠိစလုံးလေးတွေကိုဘာသာပြန်ရတဲ့နေရာမှာတတ္ထဘာသာပြန်နေတဲ့တတ္ထအထသရာကတက်ရိုက်လာတဲ့အတိုင်းအဓိပ္ပာယ်ပြန်လာ။အဲ့ဒါကိုတတ္ထဘာလဲလဲ?တတ္ထနောက်တစ်ခုကအဓိပ္ပာယထအများနာလေအောင်ဘာသာပြန်တာကိုဘာလို့ခေါ်လဲ?အဓိပ္ပာယထဒီသမာဓိဆိုတဲ့စကားလုံးလေးကိုတတ္ထပေါ့ literal meaning နဲ့ဘာသာပြန်လိုက်ရင်သမာဓိဆိုဒီမှာကောင်းစွာအာယုန်တစ်ခုအပေါ်မှာစိတ်ကိုချထားခြင်းတဲ့ဗါတယ်လေကောင်းစွာအာယုန်တစ်ခုအပေါ်မှာစိတ်ကိုချထားခြင်းအဲ့ဒါဒီတကယ်တတ္ထ literal meaning ပေါ့သူ့ကိုအများသိအောင်ဘာသာပြန်ရင်အများသိအောင်ကအဓိပ္ပာယ်ယထနဲ့ဘာသာပြန်မှသူ့ရဲ့ဆင်ပွားစကားပေါ့ derivative meaning နဲ့ဘာသာပြန်ကြည့်လိုက်သမာဓိဆိုတာကအာယုန်တစ်ခုပေါ်မှာစိတ်ကိုချထားလိုက်တော့ငြိမ်မလားမငြိမ်ဘူးလားငြိမ်တယ်အဲ့ဒါကြောင့်သမာဓိကိုအများနာလဲအောင်ဘာသာပြန်တော့တည်ကြည်ခြင်းငြိမ်သက်ခြင်းလို့ဘာသာမပြန်ဘူးလားအဲ့ဒါကြောင့်တရားနာတဲ့တို့သူတော်စင်များကဒီသမာဓိနဲ့နာဆိုတော့ဘယ်လိုလေးနာရမလဲပြောရင်ကောင်းစွာဟောနေတဲ့အာယုံတရားအာယုံအပေါ်မှာစိတ်ကိုချထားရမယ်။ဘာကိုချထားရ?စိတ်ကိုချထားရမယ်။ဘယ်မှာချရမလဲ?ဟောနေတဲ့တရားအာယုံအပေါ်မှာစိတ်ကိုချထားရ။တရားအထုတ်နေတဲ့ယောဂီတိုင်းသိမှာပေါ့။ဟုတ်တယ်မို့လား?တို့ရဲ့စိတ်ကဒီအာယုံနဲ့ကပ်ပြီးတော့နေမှဒီအာယုံမှာမနေနိုင်ရင်အဲ့ဒီစိတ်ကြီးဖန္ဒနံစပလံစိတ်ကတုံ့လောက်တတ်တဲ့ပြေးလွှားတတ်တဲ့သဘောရှိသလားမရှိဘူးလား
ဒီနေ့နေရင်တဲ့ဒုသူတော်စင်တို့ရောက်ဖူးတဲ့နေရာမှန်သမျှသွားလို့ရသလားမရဘူးလားအိမ်ပြန်ကြည့်ရတယ်ဟုတ်လားလုပ်ငန်းတွေလည်းသွားကြည့်ရတယ်ရန်ကုန်သွားမလားနိုင်ငံခြားရောက်ဖူးရင်လည်းနိုင်ငံခြားတိုင်းပြည်တွေနော်ဘုရားကာယကိုရောက်ဖူးရင်လှမ်းပြတော့တခါတည်းရောက်လို့မရဘူးလားရောက်တယ်ဘယ်ထိသွားမလဲတို့ရောက်ဖူးတဲ့နေရာတွေကိုစက္ကန့်ပိုင်းအတွင်းနဲ့ဝုန်းကနေရောက်မသွားဘူးလားအဲ့ဒါကြောင့်အာယုံပေါ်မှာမနေတဲ့ဒီစိတ်ကြီးကြီးလိုက်လွားလိုက်ပဲဘယ်လိုနေလဲကြီးလိုက်လွားလိုက်ပဲအေးအဲ့ဒါကိုတရားအထုတ်ကြတဲ့ပုဂ္ဂိုလ်များကြတော့တို့အာယုံတွေပြန့်သွားဘေးထွက်သွားရင်ထွက်မှန်းသိဖို့ပေါ့ထွက်မှန်းမသိရင်မျောသလားမမျောဘူးလားမျောပြီးတော့ပါသွားတယ်တန်ချောင်းခေါက်လိုက်လို့အချက်ပေးခေါင်းလုံးတီးလိုက်လို့ဒါတို့ကပြန်လာခဲ့ရတာတခါလေစဉ်းစားလို့မပြီးသေးဘူးဖြစ်တတ်သလားမဖြစ်တတ်ဘူးလားအေးအဲ့ဒါကြောင့်ပြန့်ရင်ပြန်မြန်းသိပြီးသွားရင်မူလကမ္မထံပြန်ပြီးတော့မှတ်လောက်ရတာမရှိဘူးလားအေးအဲ့ဒါကြောင့်မို့ဘာရေးကြည့်တယ်လဲပြောရင်ဘာပဲလှုပ်လို့တမာရီအရေးကြီးတယ်ဘာရေးကြီးအဲ့ဒါကြောင့်တရားနာလေဘာနဲ့နာတမာရီနဲ့နာကဲစလုံးဘယ်နှလုံးရလဲကဲဘာရင်းနဲ့နာရသတိနဲ့နာရမယ်သမာဓိနဲ့နာရနောက်တတိယကဘာနဲ့နာရမလဲပြောရင်ပညာနဲ့နာရမယ်ဘာနဲ့နာရအဲ့ဒီပညာဆိုတဲ့စကားလုံးကလည်းပဲပါဠိစကားလုံးဒါပေမဲ့သူလေးပဲလောကတွေကိုဝင်နေပြီးတော့ပညာလူတိုင်းမပြောဘူးလားဟေးပညာကပနဲ့ညာနဲ့ကိုပေါင်းဆက်ဘာနဲ့ပေါင်းဆက်တာပနဲ့ညာနဲ့ကိုပေါင်းဆက်ထားပြီးတော့ပကဗကာရညာကဇာနာတိဗကာရိဏဇာနာတိတိပညာဗကာရိဏအပြားအဖြင့်ဇာနာတိတိတတ်ပါ၏ဣတိထိုးကြောင့်ပညာမြည်၏ပညာဆိုသည်မှာအပြားအဖြင့်တိတတ်လို့ပညာလို့ပါတယ်လေအပြားအဖြင့်တိတတ်လို့ပညာဆိုတော့တိတာကရှင်းတယ်အပြားအဖြင့်ကဘယ်လိုသိတာလဲလို့ပြောရင်အပြားအဖြင့်ဆိုဒီမှာအသေးစိတ်အဖြင့်သိခြင်းခွဲခြံစိတ်ဖြာပြီးတော့သိခြင်းပရဲ့အဓိပ္ပာယ်သည်အသေးစိတ်ခွဲခြံစိတ်ဖြာလို့အဓိပ္ပာယ်ရတော့ပညာနဲ့သိတယ်ဆိုတာကဘယ်လိုသိတာလဲအသေးစိတ်သိတာခွဲခြံစိတ်ဖြာပြီးတော့သိတာဟေးအဲ့ဒါကြောင့်ပညာဆိုတာဘာလဲပြောရင် knowing something and detail ပဲအကြောင်းအရာတစ်ခုကိုအသေးစိတ်သိတာဘယ်လိုသိတာလဲအကြောင်းအရာတစ်ခုကိုအသေးစိတ်သိတာအဲလိုဆိုတော့ရှင်မယားပညာရှိသူမရှိသူပညာသုံးသူမသုံးသူဘာကွာသွားသလဲလို့ပြောရင်စီးပွားရေးလုပ်လေပညာသုံးပြီးလုပ်တဲ့ပုဂ္ဂိုလ်ကကိုလုပ်တဲ့စီးပွားရေးကိုလိလာတဲ့နမ်းမှာအသေးစိတ်သိအောင်လုပ်တယ်ဘယ်လိုလုပ်လဲအဲ့ဒီပုဂ္ဂိုလ်များသည့်အောင်မြင်မှုရသလားမရဘူးဒီတိုင်းပဲတရားလုပ်တဲ့ပုဂ္ဂိုလ်သည်လည်းပညာပါရင်ပါမပါရင်အဲ့ဒီပုဂ္ဂိုလ်သည်ထုံထိုင်တိုင်းဖြစ်မနေဘူးလားဖြစ်ပါဘူးတို့ကလူလို့မြင်တယ်ဒါသူလူကိုလို့မြင်တဲ့အမြင်ပဲဟုတ်လားအဲ့ဒါကိုပညာနဲ့သုံးပြီးမြင်တဲ့ပုဂ္ဂိုလ်ကရုပ်လို့မြင်တယ်နာမ်လို့မြင်တယ်ရုပ်တရားပဲနာမ်တရားပဲမြင်သလားမမြင်ဘူးလားဖြစ်ပါဘူးအဲ့ဒါဘာပါလို့ပညာပါလို့အဲ့ဒါကြောင့်ပညာဆိုတဲ့အရာသည်လောကီလုပ်ငန်းပဲဖြစ်ဖြစ်လောကုတ္တရာလုပ်ငန်းပဲဖြစ်ဖြစ်ရည်ကြည်သလားမကြည့်အရေးကြီးတယ်အဲ့ဒါကြောင့်ဒီမှာလည်းပဲတရားနာတယ်ဆိုတာလွယ်တဲ့အလုပ်မဟုတ်ဘူးလွယ်ရဲ့လားမလွယ်ပါဘူးလွယ်တဲ့အလုပ်မဟုတ်အဲ့ဒါကြောင့်ဘာနဲ့နာပညာနဲ့ခေါ်လိုက်တဲ့တရားကိုအစမှအဆုံးထိအသေးစိတ်သိအောင်နားဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်ပေါင်းလိုက်ရင်စလုံးပဲနှလုံးသုံးလုံးနဲ့ခဲဘာတွေနဲ့နာရမလဲစလုံးပဲနှလုံးဒီအဲ့ဒီစလုံးလေးသုံးလုံးနဲ့တို့သူတော်စင်များကျူးစားပြီးတော့နာကြဖို့ရတိုက်တော်ပါတယ်ခုတရားနာတော့မှဆိုတော့တို့သူတော်စင်တို့ခုထိုင်နေတဲ့ဣရိယာပုံများကိုခုကျမ်းမာရေးနဲ့တင့်တော်သလိုလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါထိုင်လို့ရတယ်လက်အုပ်ချီထားလည်းရတယ်မချီလည်းပဲရအရေးကြီးတာကအာယုံစိုက်ထားဖို့ပဲအရေးကြီးပါ
Pabai Yeji. Kesa Naro, Daya Gongzi Pabai Thale. Mati Gema, Jinsema, Yojiwa, Barele. Mati Gema, Jinsema. Dudro Zemya Logama, Ninire Kaita. Jinsen Tabu, Ludalam Lula. Itu yoga yo, doh ye bawa, lu bawa jaja re pokuri, alu ku dah, piang mueji tiye, pati ye, piang mueji tiye, tu lewe lu bawa jalu, jil lawa biro, ni ra, ku lewe jil lawa biro, ni adalah mana ya ula, jian lawa ye ne, pada ye paong lawa me, pa paong lawa, alu mabi ne, alu ni ya. Alum abis ni, cuka alum biasa, belum biasa. Alum biasa tu raga, sa dah tua gua, tu ye bawa tu yo gua, ke juali yo jinjat dengar am siula, jinjat itu dengen, bahasa ini bawa alum biasa, belum biasa, alum biasa, ke erikan ni mularan, aleran, acharan, cegatu, asingu yo doare, mularan malave, sawe dengen, am bawa. Pada ini mabau, pelubir, alubir, aliran yau dole mabau, acadan yau dole mabau, who university college tu, di tegdu, di di yau doare, jenya apa itu ni, apa mabau le, pelubir ni lah, eri bogo di alubir ni lah, eri tegdu bogo yau, we bi tu, inang cia dalam cia ula, cu inang cia le, cu ga inang cia. Inang jia tuare, linya maya ye, cie tuare. Bangsa biru ni de, bahasa ini ma bau, paham bau? Ada pelubji ni de. Elu ni yen ne be, siwa ini lo yen me, kelili dia uya. Di kelili dua be, yen ne sen ne cangtam me, di dalam ni de, tuarai de. Bahasa ini ma bau, paham bau? Pelubji ni. Eri bobo di, alubji ni tu be, hola, no? Eri kan ni desen ni desen, tu runga lewe, alubji ke? Tu tandem ilat saya yau dole, alubji re am tu den ni la, belu den ni la, alubji re am den ni la, belu re den le joye, jenya tepu, aje jire, siwa aje siwa, aje jire, tai ne dana kane dina mu, aje jire, bawa ma audam jabo, aje jire. Tiada, mesti ada. Ngah lama biasa, siapa sih orang nado? Eradi, pelubji ni dah. Eri bokuru ye, bawa di. Dan nahu doro kau nabe. Kalau ke asemian ni, piu piu. Eri bokuma, aku ni be, baji le. Aku ni ji ni le bokuwe. Eri daya tuai, eri boku di. Mabian semen ni, lantuan ni dahwe. Pamalu ke ni. Eja jamu, dia memeduga balu thaya. Yang senthau luda lama lula, eri dia hulewe cilai. Jodoh zemia, ayuem muzu, sai muzu. Season si me alam tidak ada bo, si dalam si gula, loka mah mati itu si, mati itu masih bu, dia memeduga jire. Ku loka malai biru cilai. Pada kuil itu jamu, yusa garo, amium yus cili me. Peramau zon kawam masa boleh, pebada le, Hindu bada, Hindu bada ye ya, lu ye lu cila jare, dodi, mahabiyamaya, kanzinyengu, kanya lu, lu ceda, yutara mesiula, ke nautuga, tudiya bolara, pebada le, Buddha bada bolare, ke Buddha bada ye ya galle, lu ceda lama mesiula, panjang ceda le. Ku lautare kan ni jauh. Kau na lautin? Hala, no? Kau na lalu sura lalu lautain kan suan ah kamis fosi tuye nama lain ni dah. Si dalam siula? Walia kan suan ah lain ni dah. Hala, era jauh. Ku bawa cinle ni dek kaidam. Tuga bahsuan ari su ni dah lalu na lebu lure. Ku tuga suan ari su ni dah la. Aku tu kan suan hari suni rala lo kubo waku yang biru, akhir kedapu lu dalam lu la,
Lure, ku ada juga, ku yare juga, bo, nasi ni, nasi. Jawab sih lara, cini bo, tiangji bo. Dongsi suhin le, tiangji, lima cawse, konsi suhin le, tiangji biro, senja bo, luda lama leula. Ma bagani suni le, lu kuku kuku senja, aku duri miani, siota, masyolu, ziduai, aku tu kan ane, bawau, wayaian, kau nak sih mana, sura sih mana. Erari ubah tu laut hara le, tu laut hara, tu ni malum yo nama le, tapi mau bawa dalih tak kusi le. Ini madu biru jilai lenya maya ye, papa biru nija. Takkan li len laut dek kudo maya ga ya mabe subiru, kudo laut ye maya ga pamalam. Takkan li jero maya ga ni kudo kamu laut dek. Len sih dek bogo laut jah menu kaja laut jah bandu bo songka bo songlang bo ni laut dah mesiula. Dua pamalau, tiga rangaro dua, larunga lewe, tiga oke, tiang tua dole, eri tua deh nama, baju baru le, jadi waktu tadi sama, bahasa bahasa maba, bahasa dua dale biaya, loka lema tu lautare, recordi, macam ni, pada lama baula, kudo macam bahasa, agudo macam bahasa, jana agudo ya si. Erajamu pura pada ye yaga, bahwa jinle nijendi kan swan ane dwara, saya dwara. Hindu maga maafya maafkan zena. Tu pura pada maga kan swan ane dwara. Eri ye nau bolara be pada le. Eh, Krishna pada u dwa biru cici bo. Tanra le niradi druga, aboga thawara payam siula. Kuiye jaga ni panzen lalu dubo awu yare, kadru ye yusa. Now di bawah dua biru Islam pada maji lewe di dalamnya, payah panjang lu, loga yauda mesiula, elu suruh cium biru lalu sini, baga beluwe panjang le biru biru, bajaum cedewe biru biru, luye lu siara, dijaga lama dijaula, eh sini nyengkong biru, tapi buat wen ni zia malu, kau ye nyasi dalam kulakam biru dijaga we, hodo mula. Erajau mahabjama panzin dewe biyo biyo, kanjau si dewe biyo biyo, dia tawara payajau me biyo biyo, ruye sendakin panzin singa, panzin dewe biyo biyo, bahdi jada le biyo itu kan, luga muira ro dijare, baga muira dijare, ajaro luga muira dijare pogurain di bahdi jada le biyo itu di sana dijare, bahdi jale. Allah sihirlu, abian kiri sihirlah mesiula. Era u kong kong dapat bau thaya. Sihir si si mesis si alung tu ime lujire. Bawa sendan ni nebe biyo biyo, ni nebe biyo biyo alung ha tu ime bogori jire. Tu jende ya guda. Kong ne ma mieran teh thaya. Ari bogodi siwa si lebe. Siwa si ni lewe eri bogo ye bawa tuwa tu senza bi oh ngaha di me bogo di siwa jang mama nak macam tembu cedwa le jenari dan ni yang terkali lama kan kau ni ada deh hala lo di jenari ada kau ni cedai jenari ngapa lau dada tercinta bahsim dia bawa sendan ni lau pun ni ne biu biu ngaha tercinta dia mah si si me tu le Dia rabe, lambi ni tu rile, mesti yau la. Eri dijen dia ada, kau ni mah tu amiran sini, di loga ini. Jadi ni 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 loga apa mah, hala. Era jom payaga dijen dia aku amiran dari bila lama bila. Di mawalan lu mah, mesti dia bogo di, jadi si, jadi jom mama nari, atari, tiji de, jenya dah lewe, eri dah. Bawa sini juga, jadi ni lah yang lebih. Hari time ni, era jauh bahaya jadi lebih oih. Ti jendel ya aku, amiran senyap aku. Duda lama lula. Hari luda bawa thama duga, mati ke ma, jen senyap ma, hola, mati ke ma balu ma, jen senyap ma. Era jauh duduk rosen lu ku dia na, tap jen senawe, balu dale, jen senah ku rosen lu dia lai hora masih ula, era balu da. Jenisnya na we, dahaga dua-dua zin lupa, thaja pula lupa, no?
Uzin tu dia yang orang phone ni galai, ku nanai lau hajar lah tu. Di nanai adun ni mah, si gong si rena gong ni ne, si bazi, si bazi, sura si jen ni je, tuan ni ye, sekanai, barip si, kudurip si, minyai, barip si. Eram yang mungkin ni di buah holai, ngah lau ya mahwe, lu lau lai, tuara we, hola. Era jauh dua dua zaman loka mah ni ni deh kaitan ni jepu dua dalam leula, leule ku dua dua zaman tu dia nani dah mana agung long ku tu ya ni la lu joy hibun ya absen joy ya dalam yaula, eh dawai me awo dia buat cembara ga, ha degemai di buzu buzu loga cembara suro loga matuain anak dia ini na puzai tua umat cembe weno thailai dawo ทำอยู่พี่ทำอยู่พี่ตัวเลยไหมเขาดมละทีเดียวยาวไปไหมคู่ดูอ่ะพี่ยานายเหรอเอ้ยเรามีลูกมาพี่บุยจีเดียวบ้าเวลลูกสิบบ้าบ้าลูกยี่จีตัวเราไม่จีบละเอ้ยเรามาลูกกี่เว็บพี่ลูกดูราเว็บพี่เอาเงินนะสูรุจินาก็ที่นั่นนายวุ่นเจียมาดูดูรู้จริงดูสิบตาเด็กเกะท่าได้ดูว่าตีบุตรอ่ะมียาจีเป็นเสียมีตายาตัวเราไม่ยาวละ กูดูบ่มีอาตัวเนี่ยจินเซนท่าเลยเอร่าจังกูบอกว่าลิวชาวลันยาเรนนะมาตันนี่ตันนี่งาบายาตัวงาบารียาตัวเลยมากันองเสียรพยาอีกาโรตันนี่ตันนี่จินเลเรนนะมาปนมิวสินยังใครเนี่ยลิมิวสินยังใครนะโตมิวสุดโตมิวดูบ่ฮัลล่าปนมิวเลยลิมิวปลุกยันเซนทายา กูดูยามียาเส้นตายามีป้ายามียาจุดตัวเรื่องนู้นเส้นตายแล้วมาเส้นตาดีเนี่ยน้องจะเส้นตาเอาละเส้นตาดีเนี่ยเลยอะไรเส้นตามุกสกัยนะเอาละอเมริกันเส้นตาบุลูดลามเลวละลูเรอุเซนูลูอะไรดีตัวเด่นเส้นยันจีเดบุอุเซนูเลบุดูเซนกูดูเลพเชเดอากูดูเลพเชเดกูดูเพียงหาบลูพเชดงตัว แกกูตัวยาเรนน่าไม่รู้ชิ้นเล็กๆยาวอยู่มาอุ้งเส้นลูกสาชาเนี่ยละสิเนาะเจ้ามาสาชาเรื่องเช่นนี้แต่นายสาวนั่นเลยล้วนนิบิโรเว้นท่าเลยเนาะสาเป็นงานยาวตัวเองบีอายุนี่ว่ากงเชิดท่าบีโรงาบีโอเรฮาวบีอ๋อนั่นเลยอ๋อนั่นเป็นบีเมงาเป็นบีเมที่สี่เดือนเนี่ยตัวอะไรเด็ดแต่นายดีนายยาดลามยาวละเอ๊ะแต่เนี่ยกูสาวนั่นเจี๋ยเนี่ยตรงสี่เดือนแต่เนี่ยเป็นนายยา นั่นนายแต่นี่นั่นนายอาหนนายอาชีระแต่นี่เป็นนายชีระฮัลโหลจ้าเนี่ยนั่นนี่มาเลยอากูดูเรื่องไม่ใช่นายมุลากูดูเรื่องไม่ใช่นายมุลาแต่เมื่อกูบอกว่าเราคูพี่ยามีเราอเมริกันเซนยังบอกูดูงาบายาเลยอากูดูเรื่องบายาเลยเอ้าเจ้ามากันเอาเสียรพยาอีกาที่มาเลยกูดูยามียาเซนยามี น้องนั่นเป็นนี่ก็อุตส่าห์ยามียาไปเลยอุตส่าห์ยามียาเสียงยามพี่ยาอาทุกตัวก็อุตส่าห์ยามียาอุดวัดทะลุยาวมั้งล่ะซีบอลลูนี่ตัวก็ป้ายาวอุตส่าห์ยาวลูเร่ฮอลล่ะกูลูนี่เร่ลูดีเดเร่ยิ่งดมพี่ผู้ยี่จีดลามจีวล่ะเอ้าเจ้างาดีจันนี่นี่ไล่ด่ากูดูยามียาเสียงยาน้าดูกูว่าอุตส่าห์ยามียา เสียงยาน้าดมิวก็เสียงยาเยี่ยมยาเสียงยาเมย์ป้ายาเมย์เสียงยาเยี่ยมยาเสียงยาเมย์คู่ดูดูรู้เรื่องยาเดียร์น่าไล่ดอกเสียงยาอดอดเนี่ยยาดลามยาวละยาโอ้ดิลูเสียงยาลีดูมันนักก็รอเพศยาโรโคตรวะบลูรีโคตรวะเพนิก็รอเพศยาโรโคตรวะทำอยู่ลีดีเนี่ยเป็นยังลีดีจะพี่บีดูละสีดลามสีละเสียงยาเยี่ยมยาเลยเสียงยา เจียนยาโกมาลีซาเรลูซาเจียนยาโกมาลีซาเรลูมิวเจียนยาโกมันยันนูเรนไงงะเฮ้ยทอมมันดูเด็กผู้ฮัลล่ะเอร่าจังอินดิวิดิวเว็บเชฟเชฟอารมณ์ครูนเนเว็บยอบยอแต่ยาวสีแต่ยาวสีกันเลยเจียนยาโกแต่มูทาวูดูดลามันเลวละแต่ยาวสีกันเลยแต่มูทาวูดูเรอุสุลาเลยแต่มูทาวูดูดลามันเลวละเอ้ยเอร่าจังเจียนยาวาดนาปามะ อะไรบอกกูยังสิบีเจียนยาวุเต็มยูบีเต็มยูรู้จีน่ามุสิมันรู้เจียนยาบลาวเฟดเด็ดเด็ดลักษณะว่าเวสุยตัวเล็บเจียนยาเมฆกัวเล็บเจียนยาเมฆสุย
ဘာရိပညာလဲပြောရင်ဥစ္စာဥစ္စာချင်းပြိုင်တယ်ဟုတ်လားရှိတာချင်းပြိုင်သလားမပြိုင်ဘူးလားပြိုင်ပါဘူးပြိုင်နေတယ်မှာတရားမှုမတရားမှုဆိုတာသူသိလားသိပါဘူးအေးအဲ့ဒါကြောင့်မို့တို့တို့ရောစင်များပညာဟာအရေးကြီးပါတယ်ကျေးဇူးလားမကြီးဘူးလားအေးအဲ့ဒါကြောင့်လောကမှာနေရင်ပညာကတော့ပညာရှင်ဖြစ်ဖို့လိုတယ်ပညာသည်မဖြစ်စေနဲ့ဘာဖြစ်ဖို့လိုလဲပညာရှင်ဖြစ်ဖို့လိုတယ်ဆိုတာက ဘယ်လိုပညာရှင်လဲပြောရင်ပညာကအရှင်ထားနိုင်လားနော်ကိုရထားတဲ့ပညာကိုတက်လာပြီးတော်လာပြီးပုတ်လာပြီးလို့မလုပ်လိုက်နဲ့အဲ့ဒါဆိုရင်ပညာရှင်လားပညာသေးလားသေပါဘူးပုဂ္ဂိုလ်ကိုထင်ကြီးသွားသူဒီပညာသေးဖြစ်သွားတယ်သူတို့ဘာစီကပညာရခြင်းသိယူခြင်းသိရှိသေးလားရှိပါဘူးအဲ့ဒါကြောင့်လောကမှာနေအရှင်ဖွင့်ထားဖို့လိုတယ်ဒါလေးတွေငါသိထားတယ်ဒီတဲ့ပို့ပြီးသိအောင်ဘယ်သူကငါတဲ့ပို့သိ သူစီကိုငါသွားဆွေးနွေးမယ်ပြီးတော့ကျတော့ငါသေးသေးချာချာမှတ်သားမယ်ဟောဒီကိစ္စဆိုဘယ်သူကသိတယ်သူစီကိုဘယ်လိုသွားပြီးတော့ပညာယူမယ်လို့အမြဲတမ်းပညာကိုအရှင်ဖြစ်နေဖို့လိုသလားမလိုဘူးလားဟုတ်ပါဘူးအေးအဲ့ဒါကြောင့်ပညာရမရဆင်ញင်ရမယ်ဘာရမရပညာရမရပညာကဲဘယ်နှမျိုးရတော့နံပါတ်1က သုံးကနောက်ကျမ်းမာရေးဟုတ်လားကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ကိုပြန်ဆင်ញင်ရမယ်တဲ့ဘာနဲ့ပတ်သက်ပြီးကျမ်းမာရေးနဲ့ပတ်သက်ပြီးငါခန္ဓာကိုယ်ကောင်းအောင်ငါဘာလုပ်နိုင်တယ်လဲဒီတည့်ရဲ့ငါဘယ်လိုလုပ်ပေးနိုင်တယ်လိုက်နိုင်တယ်လေလို့ကိုယ့်ကိုယ်ကိုဆင်ញင်ဒုက္ခဘဝမှာနေနေတဲ့အခိုက်အတန့်ကိုယ့်ရဲ့ကျမ်းမာရေးကိုမေ့လျော့နေတဲ့ပုဂ္ဂိုလ
ြင်းမာကြီးကိုဘီးဆိုင်ဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်ဘယ်နှမျိုးဆင်ញရကဲပြောကြည့်ပါဘာတွေလဲလေအေးကျမ်းမာရေးနဲ့ပတ်သက်လို့ပညာရမရပေါ့နော်ကျမ်းမာရေးနဲ့ပတ်သက်လို့လိုက်စားတာငါဘာရှိဘာအတိတိုးမတိုးကိုယ့်ကိုယ်ကိုပြန်ပြီးဆင်ញင်ဖို့မလိုဘူးလားအင်းအဲ့ဒီ၄မျိုးနဲ့ဆင်ញင်ပြီးတော့ဘဝမှာနေနေဖို့ရာအရေးကြီးတယ်တဲ့မာဂဏောင်ဆရာတော်ဖရာကတော့အဲ့ဒီတိုင်တိုက်တွန်းတာဟုတ်လားအဲ့ဒါကြောင့်သူပဲဖြစ်ဖြစ်ကိုယ်ပဲဖြစ်ဖြစ်သိမျိုးဖြစ်တဲ့တို့သည်ဆင်ញင်ပြင်ဆင်ထားဖို့လိုသလားမလိုလားလိုပါပါဘုရားအဲကြတော့မသိခင်မှာပြင်နေပြင်နေဆိုတဲ့အပိုင်းမှာကိုယ်ရဲ့ဘဝကျင်လဲတဲ့နန်းမှာပြင်ဆင်တာသည်ကြဲကြဲပြန့်ပြန့်ဖြစ်ဖို့လိုတယ်ဘယ်လိုလိုလဲအေးပြင်ဆင်နေဆိုတော့တကယ်တမ်းပြောကြလို့ဆိုတော့သမိုင်းရေးတာပါပဲဘာရေးတာလဲသမိုင်းပါပါကိုယ်သမိုင်းကိုရေးသွားတာဘာလို့တာလဲလူလောကကြီးပဲကြည်ကြည်ဘုံကြီးလောကပဲကြည်ကြည်သမိုင်းကကျင်းချင်းရည်သူနဲ့ကြဲကြဲရည်သူရှိတယ်ဘလို့ရည်တာကျင်းချင်းရည်သူနဲ့ကြဲကြဲရည်သူသမိုင်းကျင်းချင်းရည်တဲ့ဘုံကြီးကြောင်းတိုက်ကိုသွားပြီးတော့ကြည်ကြည်ပေါ့နော်သမိုင်းကျင်းချင်းဆိုလို့ရှိရင်သူတစ်ပါးလေးပဲဘုံကံနေသိပ်ပြီးတော့ကြည်တယ်သူ့ဘုံကံဒီသူ့အတွက်ပဲသာသနာအတွက်မပါဘူးဘာအတွက်မပါသာသနာအတွက်မပါဘူးအဲ့ဒါဆိုရင်တမိုင်းအကျဉ်းရေးတာဘယ်လိုရေးတာရလာတဲ့ဘုံကံနဲ့ကိုကြောင်းကိုကံကိုပဲထက်ထက်ပြီးတော့ညှင့်နေဆင့်နေသာသနာအတွက်ထည့်ပြီးတော့မတွက်ဘူးသာသနာအတွက်ဘယ်နှမ်းမှလိုနေတာလဲဘယ်ဒီသတွေမှာဘယ်လိုသာသနာလိုတာလဲငါကြောင်းမှတန်ဃာကိုမွေးပြီးတော့ဘယ်ဒီသာသနာမရှိဘူးငါဘယ်လိုပို့ပေးမယ်ဒီဟာမျိုးပုံစံမရှိဘဲနဲ့ကိုเจ้าတိုက်မှာကိုကြီးတယ်ပဲเจ้าကိုတเจ้าပြီးတเจ้าခောက်တယ်တဆင်ပြီးတဆင်တက်သွားတယ်เจ้าမှာကြီးလိုက်တော့တကယ်ဆွလွင့်မွန်းချွန်တဲ့အပြည့်အစုံပဲဒါပေမဲ့သူ့အတွက်သူ့เจ้าတိုက်အတွက်လေးရင်သာသနာအတွက်မပါသေးရင်အဲ့ဒါဒီပါလေသမိုင်းကျင်းကျင်းလေးပဲရေးတာနမူနာကြည့်ကြည့်မင်းကောင်းဆရာတော်ကြီးကြည်ကြည့်အဲ့ဒါသမိုင်းအကျယ်ရေးတဲ့ပြရုပ်ပဲဆရာတော်ကြီးလည်းသမိုင်းကိုအကျယ်ရေးတယ်သူဘုံကံကြီးသလားမကြီးဘူးလားကြီးပါဘူးပညာတက်သလားမတက်ဘူးလားကြီးပါဘူးသူတက်တဲ့ပညာဒီသာသနာအတွက်ဖြစ်အောင်လုပ်သွားတယ်အခုမုံမိတ်ကုံးကြီးတီထောင်တော့တာမရှိဘူးလားကြီးပါဘူး
Tini jang ni di thong na ram si ula. Jagaduri di thong na ram si ula. Ara tu bong kangu mi vi tara na wan nyem jeda. Era miuga tamai jena la jera la. Jeje yin na ya. Nau sea ro yiye ni bong tai mong dwa bi lo ji. Tu ni ra jero kan nuan nuan li ni le. Tu biu zu biu thong bi le na ni jo tara na na tare. Ku ni le sen te ti. ကိုယ့်ရဲ့တပည့်သားဖြစ်တဲ့ပုဂ္ဂိုလ်ကိုမြင့်တင်ပေးတဲ့ဆရာသမားတွေတကယ်ရှားတယ်ရှားသလားမရှားဘူးလားတကယ်ရှားတယ်ကိုနေတာကသာသနာနာကိုတပည့်မှာကြတော့မရှိဆင်းရဲကညာသလားမမရဘူးလားသူဆရာတော်ကြီးကသူနေတဲ့အကြောင်းဒုတိယဆင်းရဲရောက်ခုတယ်မို့လားအသားကြောင်းလေးနဲ့သာမန်တစ်ထက်ကြောင်းလေးနဲ့အောက်မှာနေတယ်ခုဦးဇင်းတို့ကြောင်းနေကြည့်ကြည့်နှစ်ထက်ကြောင်းနဲ့တပါးတစ်ခန်းနဲ့ရန်ကုန်မှ
ตะคองลงมาอปอระกะระวาออถะกะระวาลุลุละละสาเจลุลุละละเปลี่ยนพะยาอะชิเมียเมียซุงกะมะทั่วเสียเอาตะบี้รอเจ๊ะๆนั่นน่ะจุสุเปียวถองไปทําเมย์สุลุถะละดิไม่ใช่กูล่ะเอ้อล่ะดิกูอตุโคโบลูเรเอ้อล่ะดิตะไมอะเจยีล่ะบะลูยีล่ะไม่ใช่เอ้อล่ะจังกูบงจีกูบงกันกูอะจองจุพี่รอ กูจ้องได้เลยตายาสิตาธนารอจีเลยตุ๊ดเสร็จเพียเมกูจ้องได้ตีตั่นဖြစ်ရင်ตมိုင်းจีนเนี่ยบ่รู้เลยตมိုင်းจีนเนี่ยเอ้อเจ้าตมိုင်းเจียเปี่ยนหมดดูดล่ะไม่รู้ล่ะรู้เลยเว้ยไอ้ไดดุตรอเสียเมียกูตมိုင်းกูเปี่ยนนอกเปี่ยนจีจีตมိုင်းหมู่อจีนยีดาล่ะอเจยีดาล่ะลูกกูกูสิญญ์หมดดูดล่ะไม่รู้ล่ะ အကျင်းကြီးတဲ့ပုဂ္ဂိုလ်ကစီးပွားရေးရှိအောင်ဖြစ်အောင်လုပ်တယ်သူလုပ်လိုက်တဲ့စီးပွားရေးသည်သူ့အိမ်တိုင်းအတွင်းထဲမှာပဲရှိအဲမှာပဲရှိတိုင်းအတွင်းထဲမှာပဲရှိတယ်ဒီဘောင်အတွင်းထဲပဲနော်ဒီအိမ်ကိုပဲတစ်စင်းတစ်စင်းသားနာအောင်ကျင်းတယ်ရှိတဲ့ကားကိုပဲအလဲလဲနဲ့မော်တယ်အမျိုးမျိုးနဲ့ပြောင်းစီးတယ်ဒါတော့ပဲဟုတ်လားသူ့သမိုင်းကရက်ွက်သေးကိုအပြင်းမထွက်ဘူးနော် ไอ้อเปญมาถั่วเบ้เนี่ยจีนๆลีอีเนี่ยตะไมนมาฤทธิ์ศีลละไม่ศีลละใช่ไอ้บุคคลตีตัวเองลูตีดาเนี่ยตะใจเนี่ยไอ้ยุคขันนาจีย่อตู้เนี่ยนามเหยออะค้องเนี่ยมาตะคาเร้ป่าตั้วพี่รอลาบ้ายอตวินเนี่ยเลยนามเหยเปี่ยวถั่วตัวละไม่ศีลละใช่บ่งี้โลกะเลยไอ้ไดเมเปลี่ยนหนอหมู่ตัวเองนามเหยบ่ป่าตั้วได้เสียรอฤทธิ์ศีลละไม่ศีลละบ่ามาลุบไม่ตัวเอง ไอ้เสียรอเปลี่ยนหนอหมู่ราเนี่ยตะแกเนี่ยอกုံเปี่ยวถั่วกုံน่ะเว้ยเอ้อลูเลอดุรุพุ่นนี่เลยเว้ยอดุรุเว้ยเอ้อเจ้าเย็ดกั่วแท้มานี่นี่แหละโดตุรอเซเมียกู้ไอ้ตะไรอตวินเน้มาเนี่ยตะไม้ไม่ยีเน่อเปลี่ยนถั่วไปแล้วยีบ่โลดล่ะไม่รู้ล่ะไม่รู้ครับซ้นลองตีนนี่ชื่อยินไอ้ซ้นลองตีนนี่กูปั่นโบไปหน่อยบ่เนาะธรรมสัจจาย่อจ้ะได้อภิเษกนี่ชื่อยินดีอภิเษกนี้ดูตัดลา ตุ๊ชื่อกะหลูกะเลิกไปมายามาဟုတ်တယ်မဟုတ်လားအဲ့ဒါတွေလုတ်ပေးဖို့နောက်ရက်ွက်သေးဘာတွေမကောင်းလဲနောင်လာနောင်သားတွေအတွက်စာကြီးလိုက်တွေမရှိဘူးလားလုတ်ပေးဖို့အဲ့ဒါသမိုင်းကိုဘယ်လိုရေးလဲအဲ့ဒါကြောင့်သမိုင်းကျင်းသူကလူသေးရင်နာမည်ပါပါသွားတယ်သမိုင်းကျေကျေပြန့်ပြန့်ရေးတဲ့ပုဂ္ဂိုလ်ကလူသေးပေမဲ့ဘာကျန်းနေခဲ့ဟေးအခုဒီမှာဆရာတော်ဖရာရဲ့နောက်ဘွယ်ကြည့်ပေါ့သူတဲ
ตะเนี่ยจี้တော့ดุตรัวเซเมียไม่หน่ายแห่ล่ะไม่ครับอะล่ะดีโลอำ่ย่านี่จริงตะเนี่ยที่ดีโลอำ่ย่านี่ทีจริงทีตะไมจีนๆยีแก่หลุล่ะเจเจยีแก่หลุไม่ครับเอ้าน้าเลยกูดูเด้ฮอดล่ะเอ้าจังกูตะไมกูจีนๆเลเนี่ยดิมาตวาซีเนี่ยเจเจเปี่ยมเนี่ยอัตตะศีลโนมายีทากูดูซะล่ะไม่รู้ล่ะรู้เด้ดีมาเลยเว้ยตัวอไตนตา เพราะนั้นเราวิมลสาระเนี่ยลุ่งส่องเจ๊กเห็นอาตึกพี่รอจี้เลยสุยเนี่ยได้เนี่ยได้อ้อมไม่ไปเลยมั้ยล่ะได้ล่ะได้อ้อมไม่ไปเลยมั้ยเจเจเปี่ยมเนี่ยยีตั้วจ๊ะได้ปกปู่นี่ก็ดูก็อ่ะไม่ยาดล่ะไม่ยาล่ะยาได้อะคู่อุปมาอาภิญจี้ยินศีลตารีพุทธรานำเมไม่เหยล่ะไม่เหยครับเชียนมอกกลันเนี่ยนำเมไม่เหยล่ะไม่เหยครับเชียนอนันนารุนำเมเลยไม่มีกูเชียนมากัตตปะนำเมเลยไม่มีกู ทุกพยาศิกรมเนี่ยกรมพุทธะนำเมมีล่ะมีครับเอ้อล่ะที่กูจุส่งพี่รอ
ตาธนารอจีตั่วอลุลุบตัวลุตะนี้อะเพียงပြောเยเจเจเปี่ยนเปี่ยนตะมันยีตัวลุไม่ตีดาพอล่ะเอ้อเจ้าโทตุรเซเมียบางยีจีตะเลยပြောเยไม่ตีเกมาเปลี่ยนเซ็นทาบ่ลุวาเด้ปาลุเลยเอ้ไม่ตีเกมาเปลี่ยนเซ็นทาบิรอกูบวชกูเจเจเปี่ยนเนี่ยตะมันยีหน่ายบ่จูซาทาบ่ไม่รู้ล่ะรู้เด้เอ้อเจ้าโมลุบวชลุบวช ยันนี่เด้อโดดติบวชยะล่ะฌาติยะเด้อปกติมรณะเนี่ยส่งตัดตะละไม่ตัดอูล่ะไม่ตัดครับเอ้อเจ้าตูแลตีมากูแลตีมาเว้ยเอ้อเจ้าตีจ้ะเด้นำมาตั้วพี่รอจี้ยินโดตุรเซนโนตีจ้ะเด้อไอ้ไดแม้บะซุเยบวชติอัญญ์ซงแลเปียวหูรุเซนโนเยตีจินติอัญญ์ซงเว้ยซุเยตีจินครูโดตุรเซนเมียกะปุรุเซนนี่ล่ะยันน่ะดิล่ะ ปุรุเซนโนเยเตจินปุรุเซนโนเยเตจินဆိုတော့ပုထုဇဏအတိုင်းပဲပုထုဇဏပုထုကိလေသာဇနေတိတိပုထုဇနောလို့ဆိုထားတဲ့အတိုင်းကိလေသာပေါင်းများစွာတော့ ਨੇ တို့ကဖြစ်ပြပြီးသေကြတာအဲ့လို့ဆိုတော့လောဘလည်းအပြည့်ဒေါသလည်းအပြည့်မောဟဓာတ်မာနဓာတ်ဒိဋ္ဌိတွေဝိသိကိစ္စတွေပြည့်သလားမပြည့်ပြည့်ပါဘူးအဲ့လို့ပြည့်တဲ့ပုဂ္ဂိုလ်များသေရင်ဘယ်သွားမယ်လို့တစ်ထစ်ချပြောလို့ရရလား ยาเยล่ะยาเยล่ะยาตะละไม่ยาอูล่ะเอ้ดีนั้นเลมาชื่อดากะไม่ก้าวหมู่ฤทธิ์ลุบไปแม้เตกันนี้เฉิงคากาละมาอายุปียงไปดาฤทธิ์ไม่ชื่ออูล่ะไม่ชื่อครับโตเตจะได้กะกรุกันอาตนกันอาสิงกันกระดัตตากันโลไม่ชื่ออูล่ะเอริกันนี้อโจไปจะได้อันใดแม้โดตุรเซเมียไม่ก้าวหมู่ฤทธิ์ลุบทาไปแม้ชู้กะเตกันนี้มาอายุยะอองปียงไปแล้วพะย่าอายุเตย่าอายุ ยาอ๋องลุกขึ้นมีเตชะตุรีเลยโลกมาไม่ศีอูล่ะเอ๊ะเอ้อน่ะမျိုးเตชะได้ปกติดาใบแม้บาเวเปียวๆปุรุเซนโนเยเตจีนดิเบ้บงเบ้ฐานะย่อมเลยโตก็ติริจาจาเปียวโลยะเยล่ะไม่ได้ครับเอ้อเจ้าเตชะได้บวะล่ะไม่เตชะได้บวะไม่เตชะครับเอ้อเราก็กองๆตะโบปอกทายะเมฮอดล่ะดีโลลุบวะโหลายะโหลล่วยเยล่ะไม่ได้ครับเอ้อเจ้าลุบวะจียะพี่รอ စားယုံလေးအိယုံလေးကာမဂုဏ်ခံစားယုံလေးနဲ့သေသွားတဲ့မတားမျိုးမဖြစ်ဘူးတော့ရည်ကြည်ပါတယ်ဟုတ်လားဒီလောက်စားတာအိတ်တာကာမဂုဏ်ကတော့လူမဟုတ်ဘူးတိရိစ္ဆာန်မှာခံစားနေတာမရှိဘူးလားရှိပါတယ်တိရိစ္ဆာန်တို့ရဲ့ဘဝဒါလေးနဲ့တင်လက်ပတ်ပြီးသေသွားတာအဲ့လိုဆိုတော့တို့ကသူတို့အတိုင်းလိုက်ပြီးတော့စားယုံလေးအိယုံလေးကာမဂုဏ်လေးနဲ့နေပြီးမြန်သေသွားရရင်လူလို့တော့ပြောတယ်ဘုစုသေခြင်းနဲ့သ
ောင်နေသွားဖို့မလိုဘူးလားအဲလူဆိုတဲ့တို့ဒီထူးထူးခြားခြားဖြစ်အောင်လောကကြီးမှာနေသွားမှာဟုတ်လားအဲဒါကြောင့်ဘုရုဇင်တို့ရဲ့ဘဝဒီမသေးကြဘူးဘုရုဇင်ကနေတက်လိုက်လို့ရှိရင်အောက်ထက်ဆုံးအရိယာဘာရှိလဲသောတာပန်ဆိုတော့သူ့မယ်ကြတော့သေချာမှုတွေရှိမလာဘူးလားဒါပေမဲ့အချောင်သောတာပန်ဖြစ်ရလားအချောင်သောတာပန်မဖြစ်ဘူးဟုတ်လားကိုယ်ကိုယ်တိုင်းကိုကတကယ်ကြင့်ကြံကြိုးကိုပွားများအထုတ်ပြီးလုပ်လို့မရဘူးလားအေးအ ਨੇ ဆုံးကတော့ဒိဋ္ဌိနဲ့ဝိသိကိစ္စပဲခွာနိုင်တဲ့အစဉ်မျိုးကိုတို့ကရောက်အောင်ကြိုးစားဖို့မလိုဘူးလားလိုတယ်သောတာပန်မျိုးကြတော့သိသွားတယ်ဆိုရင်ဘဝရည်တွက်လို့ရသလားမရဘူးဘယ်နှဘဝအကန့်ဖြစ်သွားခုနှစ်ဘဝတို့ပုရုဇဉ်ကဘယ်နှဘဝမရည်မတွက်နိုင်ဘူးဘလောက်လဲရအောင်မလဲအထက်သွားမလားအောက်သွားမလားဘယ်သွားမလဲဆိုတာတို့ကမသိဘူးဟုတ်လားဘုရုဇင်ရဲ့ဘဝတေချာမှုရှိရလားရှိပါဘူးသောတာပန်တို့ရဲ့ဘဝကအနည်းဆုံးခုနှစ်ဘဝလဲပါအနည်းဆုံးဆိုတာဒါဟုတ်အများဆုံးခုနှစ်ဘဝအဲ့ဒီခုနှစ်ဘဝတည်းလွန်သေးလားမလွန်တော့ဘူးအဲ့ဒီကြားထဲမှာသူတရားအားထုတ်ပြီးတော့ယန္နာဖြစ်ပြီးတော့ပြိနိဗ္ဗာန်စံတရားတွေမရှိဘူးလားအဲ့ဒါကြောင့်သူတို့ဘဝမှာကျတော့တေချာမှုရှိသွားပြီသောတာပန်ဖြစ်ရင်အပေကြသေးလားမကြပါဘူးသောတာပန်ဖြစ်ရင်အပေမကြတော့ဘူးဟုတ်လားကြကြနာနာသောတာပန်ဖြစ်ဖို့တော့လိုတာပေါ့လိုသလားမလိုဘူးလားဟင်ဦးဇင်းတို့တခါကြားဘူးတဲ့သောတာပန်မျိုးတော့မဖြစ်စေနဲ့ပေါ့ဟုတ်လားနော်အဲ့ဒါတရားအထုတ်တယ်အထုတ်ပြီးတော့သူ့ကိုယ်သူသောတာပန်သောတာပန်နဲ့တအားပြောပြီးတော့နော်ငါတော့သောတာပန်ဖြစ်ပြီသောတာပန်ဖြစ်ပြီဆိုတော့ဝမ်းမြောက်ဝမ်းသာအဲ့ဒါဆရာတော်တွေကလည်းဟောပြီးတယ်သောတာပန်ဖြစ်ရင်အပေမကြတော့ဘူးဘာမကြတော့အဲ့ဒါမှန်သလားမမှန်ဘူးလားမှန်တယ်လေဟောတာလည်းပဲအမှန်ပဲ
Erane eri doda banga kuye ku tida biamiro yaude ka no e madua zani meyaga mshiro no tane dune neyaute niya eri mani yene deye du engu ere yao yao la reka nyeni bain chede kajaro hinga lebe mashiro e mashire chepau tuga chetta me subiro dune laida pane laida dune eri cheno gani laibire lampi laide เจ้าก็คงช่องไล่หูเป้ช่องดิเป้ช่องซะรอมันๆมุจิเลยนะเอ้ไอ้โหตุ๊ตากะนี่พี่รออะตั้วพี่รอเลิกนะตุ๊ตากะนี่พี่รออะไอ้ไดนเลิกนี่ดาวไทญจิณีเดอภีก็เมียนพี่รอนอกกะนี่ดုံไล่ตั้วเดดုံไล่ตั้วพี่รองาตาเมมะลุ่นเนเมมะลุ่นเนเมมะลุ่นเนซะรอวางาลุ่นเหมบ่ล่ะเมมะลุ่นเนซุพี่รออะไล่ตั้วพี่รอ ไอ้นั้นตุตาไก่นี่แหละทุกข์กูไก่แน่พี่รออภิเพชิดะปุคคุก็ไอ้เจ็ดปิตตฉะเนาะปิตตฉะพี่รออะละแซ่ไก่มาเจ็ดติกูไก่พี่รอเปลี่ยนละแกเปลี่ยนละรองาตาเมนโดธีดางาตาไม่ตัดไล่ดูงาตาตัดอกุตุฤทธิ์ผิดพี่รองาตาปานาติบาตากันไถ่ไปอเปกูจะมาอภิก็ตอดาบันลีอภิก็บาเลยอภิก็ตอดาบันลีเดอภิรู้ก็อเปจะดีล่ะ ตอดาบันสุราอเปไม่จาวงาตาไม่ลุกไล่ตากันกองตัวเลยสุบิรอโดตุรโดเนี่ยลวยซะล่ะไม่ลวยหูล่ะเออน่ะมีตอดาบันไม่ผิดหูรอเยจีดาบ่ฮอดล่ะเนาะตอดาบันผิดแต่ปุคคุติอตวินเปลี่ยนอาภิเมจีจีเนาะติญญีมุอีเซมุญิงตะมุจีเลมุฤทธิ์ศีลละไม่ศีลศีลเด้ฮอดล่ะพระญาติกูรอเนี่ยจั่วล่ะเราพระญาติเนี่ยไม่ติได้หลูฤาบา ตุ้ยอณีทาผู้จี้ปิ๊ดคำมั่นญาติไม่ศีลล่ะอะตินเสียบะซูแลเบกาแลบาฤจิ่นน่ะแลลูกเมียดาไม่ศีลล่ะเอ้อเราจองเตียอ้าทุบเนี่ยมาแลโดตุรโซเมียดาอกางซงผิดอ๋อกุกุกูจูซาผู้บ่ฮอดบ่ล่ะอเนซงก็รอตอดาบันหลอกผิดอ๋อลุกทาผู้ลูเด้ตอดาบันผิดอเปไม่จ่าหรอกจ่าเยล่ะเอ้อเราจองตอดาบันผิดแต่ปุคคุก็อเปไม่ป่าหรอกลูกบုံเนี่ยณบုံอยอ9บวช เป็นมาบ่าတော့ဘူးလေအပင်မပါတော့ဘူးသောတာပန်ဖြစ်ရဲ့အဲ့လို့ဆိုတော့သောတာပန်ဖြစ်ပြီလို့နောက်တဲ့တကရကံဖြစ်ရင်ဘယ်နှဘောကလည်သေးလဲသောတာပန်ဆိုတဲ့အတိုင်းတကိန်းအာဂါမိပဲတကိန်းတစ်ကြိမ်အာဂါမိပြန်လာတာ once returned in the world ဒီကမ္ဘာလောကကိုတစ်ကြိမ်ပဲပြန်လာတော့တာဘယ်နှကြိမ်ပဲပြန်လာတစ်ကြိမ်ပဲပြန်လာတော့တာအဲ့ဒီတစ်ကြိမ်ပြန်လာတဲ့ပုဂ္ဂိုလ်အပေပါရဲ့ မပါဘူးဒီလူလောကကိုလာပြီးတော့အဲ့ဒီတကြိမ်ပြန်လာတဲ့အချိန်မှာပဲဆက်လက်အားထုတ်လို့အနာဂံယဟန္တာဖြစ်ပြီးပြိဋိဘံစံပါအဲ့ဒါကြောင့်တကဒါကံလို့ခေါ်တာမရှိဘူးလားတကဒါကံဆိုတာတကိန်အာဂါမိပါတယ်လေတကိန်အာဂါမိတကိန်တကြိမ်အာဂါမိပြန်လာသူအဲ့ဒါကြောင့်သကာရကံဆိုဒီမှာဘာပြောတာတကြိမ်သာလူလောကကိုပြန်လာသူ ဒါကရကံဖြစ်ရင်ရာဂတွေဒေါသတွေပါသွားကျဲသွားတာမရှိဘူးလားကဲအဲ့ဒီကနေတဆင့်တက်လိုက်ရင်ဘာဖြစ်မှာအနာဂံဖြစ်မှာပေါ့အနာဂံဖြစ်ရင်ရာဂတွေဒေါသတွေအမြင့်ပြတ်ကုန်တာမရှိဘူးလားမရှိပါဘူးအမြင့်ပြတ်သွားတဲ့အတွက်ကြောင့်မို့အဲ့ဒီပုဂ္ဂိုလ်ဒီနာအာဂါမိအာဂါမိဒီလောကကိုပြန်လာသည်နမဟုတ်အနာဂါမိဒီလောကကိုပြန်မလာတော့ဘူး never ရန်နာသေးရင်သုဒ္ဓဘာသာမြမပြီတက်တာမရှိဘူးလားမြမပုံကိုရောက်ပြီးတော့အဲ့ဒီမြမပုံကနေလူပြီကိုပြန်ဆင်းတာရှိသေးလားရှိပါဘူးအဲ့ဒီကနေဆက်လက်အားထုတ်ပြီးတော့ယဟန္တာဖြစ်ပြီးပြိဋိဘံစံမာအဲ့ဒါကိုဘာလို့ခေါ်အနာဂံအဲ့လို့ဆိုတော့သူတို့ဘဝတွေကတေချာသလားမတေချာဘူးလားတေချာတယ်သောတာပန်ကလည်းအပေမပါခုနှစ်ဘဝသဂါရကံကလည်းတဘဝအနာဂံကျတော့ဟု ပဲထိရောက်တာသုဒ္ဓဘာသာမြတ်ပြီထိရောက်တာတေချာသလားမတေချာဘူးလားကဲအဲ့ဒီတဲ့တေချာတာကတော့ယဟန္တာပေါ့အရိဟန္တယဟန္တာအရိကိလေသာဆိုတဲ့ယံသူအလုံးတို့ကိုဟန္တာကတတ်ထားတဲ့သူတဲ့ဘာဖြစ်သဝံပေါ့သူရဲ့ခန္ဓာမှာကိလေသာရှိသေးလားရှိပါဘူးကိလေသာမှမရှိတော့လောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိမာနဒိဋ္ဌိဝိသိကိစ္စရှိလားအေးဘာဆိုဘာကိလေသာမှအပူပင်နေသူ့မှာမရှိတော့ဘူးအဲ့ဒီပုဂ္
အေးအဲ့ဒါနိဗ္ဗာန်ကိုဝန်ဆံသွားကြရတယ်အဲ့
เอลุสรโดตุรโรเซนเมียกุกุกุเปลี่ยนเทียนหมู่เปียวล่ะห่อล่ะอุเซนโนแลพุทธุเซนสรจ่องเนียล่ะโดตุรโรเซนโนแลพุทธุเซนสรจ่องเสียกองดล่ะไม่กองล่ะตูก็แลกิเลสตาเสบาเดญจิเจ็บจิกูก็แลกิเลสตาเสบาเดญจิเจ็บจิสรโดก็โลภโลภจิเปลี่ยนแท้ดิโทสะโทสะจิเปลี่ยนแท้ดิมานะมานะจิเปลี่ยนแท้ดิ เอ้อเจ้าหมู่เลยกูเยบวชลุบวชนี่ติอัจฉะหยอดตัวไหลออกเปลี่ยนจาตัวไหลตะคาลีโหออกซ้องที่หยอดตัวไหลอโดเนี่ยบ่มาล่ะเว้ยเนี่ยอาจารย์ยิ่ขึ้นนี่ไหลลุบวชนี่ยะไหลก้องตาลีลุบไหลก้องยะมวยยะยอกไหลมะก้องตาลีลุบไหลวาเปลี่ยนยอเลนี่ล่ะไม่สิอูล่ะเอ้อเจ้าพุทธุเซนโนเยบวชงวยบลาวสิสิไม่เตจาเด้บวชซี้ใสนี่บลาวเพ่จวยวะจวยวะ มาตีจาเรบ่าวยารู้อเส้นดันนี่บลาวเพ่เมี่ยเมี่ยมาตีจาเรบ่าวตีจาเรบ่าวเฮาเหยล่ะเอ้อเจ้าหมู่ยารู้สิยารู้กูอาจารย์อยู่กุตุภิยองลุซี้เซ็งซี้เซ็งกูอาจารย์อยู่กุตุภิยองลุว่าแม้ปัญญาแต่ยินปัญญากูอาจารย์อยู่บีกุตุภิยองลุว่าแม้งวยสิยินงวยกูอาจารย์อยู่บ่าลุว่ากุตุภิยองลุลุไม่อยากล่ะเอ้ดิโลซาวุฤทธิ์ผิดเด้สร้าโดตุรโรเซ็งเมี่ยหลู่จาตั้นญาลุเว้ย ถ้าทำไมยี่ตัวจ้ะเข้าได้หมดละเอ๊ะอะไรจังมาตีเกี่ยมมาบาลูอ่ะยินเสียงยามีฐานะเนี่ยยินเสียงท่าตีละเนี่ยยินเสียงท่าภาวนาเนี่ยยินเสียงท่าพนมยูเนี่ยเข้าได้ไหมยินเสียงยามยินเสียงท่าบุรุษละไม่รู้ละอะไรจังยินท่าจ้าวะเข้าละ ยิ่งสิ่งใดไม่เป็นมากันสูไม่เปลี่ยนดูเว้ดูตีละบ้ามาต้องใช้มือไม่ใช่ดูดีไม่เปลี่ยนเส้นดูเว้เปียบ้าวันน่ะอาทุ่มมือไม่ใช่ดูแต่เนี่ยล่ะหาดูว่ามาอาดีลูกเมนูอาดูเวียนยาบอกว่าเย็บตาเสียสักครั้งตัวไทยยาบอกว่าดูก็รอมาอาดีลูกดูก็บาลูว่ามาดูก็บาลูว่ามาแต่เนี่ยเลยลูกว่ามาแต่เนี่ยเลยลูกว่ามาเจ้าพี่ยายเองพี่ยายเองเนี่ยเว้อะไรบอกว่าตีตัวสูงยาตีหูละ ปีเกเรอบูเรดอกมีอะไรปาบวาจาระเข้าได้หมดละกูไม่สุรีปาบวาระดิไม่ใช่หรอกูไม่สุรีมีอะไรมีอะไรบูดานี่เจ้าหมดรู้ตีส่งบวาจาระไอ้บุกุเรื่อยๆยิ่งนี่ก็แต่ยันด้วยเหล่าก็แต่ยันทายจ้าไม่สุรีทายเนี่ยบุกุเลยปาเลยไม่บอกมาทายไม่เนี่ยดูเลยเว้ปากองปาบวาเลยไม่เอ้อเจ้าบอกว่าจริงเลยนะมาดูตีจริงเดียดิเจ้าเสียกองนั่นละไม่กองละ ก่อนนี้ไอ้ที่จริงเดียร์เล่มอู้เป็นกูว่าเสียอู้ท้าวดูดลามาเลยล่ะรู้เลยไอ้เจ้าหมูที่โลกามันนี่นี่เรื่องใครเด้อกิเลสดารีดูกับบ้ามันไม่เป็นไหนนี่เรื่องพระรูปเป็นประวัติตันดาราเลอมาเว่บาเลอมาตันดาราสุรากาตันดาราตันสลับดีรอตระพิจารณาตันดาราสุรา ยุ่งนั่งขันนาอสินีสัตย์ใดสัตย์ใดชินีเราบาลุขอเลยตันดาราตันสัลลบีโรตระกาพิจดาไอ้เจ้าเรายุ่งนั่งขันนาอสินีสัตย์บีโรชินีจิงูบาลุขอเลยตันดาราเอลุสโรตันดาราเลมาเจ้าเสียมะกองละเอ้ตันดาราเจ็ดชินเนี่ยเจ็ดชินเนี่ยส่วนดูนิลานิการอดีตราเวตุโยกุโยตีดลามดีอยู่ละ แกปฏิสัตย์ธรรมบุญเนี่ยตัวลูกเชนดูดูโรเซมียาพามาเปียเลยมาเลยเอาไว้จานเนี่ยเดินนาที่มูลาเดียนนับเอาดูกะมาเชนในนั้นมียาเลวมาเวเลดลามเลวละเอ้ดูกะมาที่มูชีมาที่มูยันเอากะดูเจมูเอริดูเจนาริกุยาอันดูเดตินคาราดิยาริลาดลามลาวละเอร่านเนี่ยที่บอกว่าที่ขนาดสับบีโรเลจาร์เลจาร์เลเอลุสโรกุกุกุสินายามากะ ลูกว่าอยากทำอะไรดูดีดีตั้งแต่ราจีเลอสีพี่นี่ละล่ะดีตั้งแต่ราเพี้ยตัวเอาสีพี่นี่ละล่ะลูกกูกูน่าเลวดูเลยกูดูดูโรเซมียากะสีพี่นี่ละล่ะพี่นี่ละล่ะเอ้อเราลูกกูกูเวดีมาฮอลล่ะเนาะเอ้อเราจะมุสีริสบีมาเทเน โลบาดีช่วยเทตายยี่อุมาเวเลอุมาเว
Dota ziri ne te ni ye. Ji oma le oma ve mama nari ne te ni ye. Halo mle. Jitandara kayi jitandara le da la male ula. Era jamu jitandara ji duga jetchen ne suin pshe ao. Pshe ao pshe po. Loba gu shobi. Dota gu shobi. Mohari manari tenenemia shobi fu. Lu da la male ula. Era jamu siri me pshe ne. Halo amale. Siri Pshathabu Ludalam Lula Tenanamiya Pshat Numbuzo Yendo Dhitandara Leni Umave Eludro Bawajigu Jiji Laye Dhitandara Leni Rerema Do Yau Nijara Ku Yau Mani Ula Yau Nijara Do Yau Nijara Dhibawadi Nye Ye La Mamye Vu Arajong Yathare Bawaha Yayi Libe Yara Palibe Yara Yayi live yatarabe, Yayi yatare, Dibawa liga, the Pivin, Jui the Lama Yula, Erajam, Bawasura, Parele, Yayi ve, Eludro, Yayi, Ede Nine, Diloka, Yau Lajare, Ede Suro, Palua, Yan Yamabe, Ede Pine, Nirebu, Tawara Nilu Yamala, Mayao Doga, Yan Yame Bubu, Tu Leve, Yan Yame, Ku Leve, Yan Yamedu, Yan Yavi Helu, Suye, Yanari Bama Mabau, a toll in the toe, Tambi Toyamare, toll live in the toe. Who do the Rosemia? I told the toe to Rashi Mola, Paro de Totale, Adi told the Chifu Lure, Holano, Kuduri, Tota Bolure, Aguduri, Tota, Aguduga Matole, who are Toya Jenida, Hola, who are automatically go Tobida, Hola. ไอ้ดิดันทุกข์อะไรกูดูจ้ะรอผิดอ๋องกูลุกพี่รอบ่ลุกเนี่ยเอ้ท่องนี่อ่ะดิท่องเล่นน่ะท่องเว้ยเอ้อเราจะหมดอเมริกันตรวจทายมากะงาท้องเย็นมาท่องน่ะท่องสิเด้ลูกตรวจทาเป็นน่ะท่องสิดาเลยสวีดูดิงวีดูดิโดมาเทนเนี่ยบ่าดงเนี่ยบ่าดงเลยกูดูดงเนี่ยอากูดูดงเอ้อเราจะเล่นลายอายุจุบีจี้จี้เบ้ท่องกะจี้นี่เลยลูกเอาล่ะ จีบรู้ดลามันรู้ละจีอะไรจีจีบีรู้มาเอ้ยมันเนี่ยเล่นเล่นจำบีรู้จีอากูดูทุกจีจีเนี่ยน้องมันรวยบุลูกว่ากูเส้นซ่าอะไรจะมุกูดูทุกกูนอกกันไล่บีรู้จีอ๋อเชี่ยวทุกกูรู้ดลามันรู้ละรู้เลยเอริทุกเนี่ยทุกเนี่ยทุกอ่ะท่านทัวร์เจียเด็กเอฟพีเอ็มมีสุรโอ้ใครยืดสุรโอ้กูพี่เองกูทุกเนี่ยกูพี่เองมา ตัวเราบ้าทุกสเวทบีรถทัวร์ตัวเราอย่ามาละตัวเราบ้าทุกสเวทถอยอาตะคุ้มเนี่ยบูซูตัวมาบ่ฮัลล่ะตัวเราบ้าเย่กูตัวเราจีสเวทถอยอย่าละไม่เอาเอร่าจะมุกูถูกกูตีดิชาจะถูกท้าบุลูเร่ลูดลามเลวละเอร่าจะยาอีย่าทาร์เร่ที่บัวลีมาอัตตาลีมานาลีโชนเอ็นมีอาโชที่เดียร์จะมุกูข้ายอดลามยาวละ เอออะไรจังยันลาเร่ดูเย่บ่าวดูเย่ขันนากูเลี้ยวที่ได้มาทานเนี่ยดูว่าต้องชาลุไม่ยาวละขันนากูยิ่งกูรู้ตัวบ่ท่ายันรู้ตัวบ่ท่าเนี่ยรู้ตัวบ่ท่าขยารีที่เดินเนี่ยค่ะปารีเลวจ่าเลยยันเส้นอาชีพดลามสิบละเอรียันโมกันนี่เจ็ดเส้นเจ็ดเส้นเน้นเน้นบีเจ็ดวาระมสิบละเอ้ยมุยยันยูเอเจก้ายันเส้นอาดีเบียวกู อันนี้ยาวผู้ที่สงที่อันนี้เก่งเงี้ยเนี่ยตัวไหนบ่เว้ยยาทาร์เรดีขันนากูบุเลดีขันนากูจิบุเนียนบีโรดีขันนากูจิบุอดงชาบีโรดานารีพี่เอาลูกมียาวละตีลารีเข้าดีลูกมียาวละเตียบาวนารีอัตุลูกมียาวละเอราจามุดูว่าดีขันนากูจิบุดานาดีลาบาวนารีพี่เอา อดงชาเลเวดีขนาดตีมาอดงมาชาเลเวตีมาสุดรอดูว่าอดงชาบีมาตีรากำกองละเอราจังขนาดกูจีกูดูว่าอัลลารีจีเรียเปียมันนี่เนี่ยเนียนลูตบหัวชาบีรอแต่เส้นเนี่ยแต่เส้นแต่ดับบุดูบาร์เอ้ลูดลามเลวละเอราจังดีขนาดกูกูบลูดงชาอย่างเนียนลูอดงชา เอรันอยู่อดงชาเองอดงชาเองไม่ดีขนาดกูจีดีแต่พี่เนี่ยอยู่ยืนลาเราด้วยอะไรเนี่ยพอละเนาะ
เงยเสียงก็บ่ว่าเลยดิกูบ่ว่ากูเปลี่ยนพี่รอสิ้นซาจิไม่สิ้นซาจิเองอยากเห็นเงยรุ่งอ่ะย้ายถ่าได้ตะบงนี่จี้ๆเนาะอะคู่ฉินนี่เนี่ยเปลี่ยนสิ้นจิไล่ใส่ตองเป็ดตัวมั้ยฮอดล่ะเนาะนกรุ่งก็တော့เนาะอหมอกนี่ตะตะน่ะนี่ล่ะไม่ใช่กูล่ะลั่ลๆป้าๆเนี่ยนี่ล่ะไม่ใช่กูล่ะเอ้ยอะล่ะลั่ลๆป้าๆเนี่ยนี่แหละปုံเนี่ยอะคู่กูเยปုံมันเนี่ยရှင်พี่2ปုံตาท่องจิไล่ตันเวก็ยะเสียไม
ဟုတ်ပါဘူးဝဲပြီးတော့ကြနေတာမရှိဘူးလားဟေးအခုတော့သဘင်ကိုဖီဟိုနန်းကကြွဒီနန်းကကြွမကြွတဲ့ဘင်ကလည်းပဲဖြူကုန်နေဟုတ်လားစဉ်းစားရစီတလားမရှိဘူးလားအဲ့ဒါကြောင့်ဘဝဆိုတာဦးတက်တဲ့သဘောနာတက်တဲ့သဘောသိတတ်တဲ့သဘောရှိတလားမရှိဘူးလားအေးတရွရွနဲ့ပူလာလာတယ်တော့မထင်နဲ့ဘာဖြစ်လာလား เออปิวยาก็นี่ทีนี้เนี่ยบ่ผิดตัวโอ๋ๆล่ะเอยินน้องก็ไม่ใช่แต่อศีเจ้านี่ลาดล่ะไม่ลาล่ะลาเลยนกูรุ่งก็ตั้วผิวพ้วยพี่รอหลูฤรก็ง่ะจะตั้วเลยจี้พี่รอเนาะบะแซกก็ตั้วก็เลยหนีนี่มั้ยผิวแล้วผิวนี่มั้ยส่วนคณะๆเปียงนี่รอดาเว้ฮอดล่ะเนาะเอ้ใต้พี่รอกูตั้วกูไม่เข้าเห็นเนาะไอ้ปู่กูอ่ะบะแซกตะใบๆเนี่ยผิดนี่ล่ะไม่ใช่หูล่ะเอ้ไอ้อันนี้หนีเย็นหนีเย็นเนี่ยเว้ย นกูก็ก้องแกนกูก็จั๊วแกได้ปิสิก้องมั้ยดิอะกูปิสิก้องได้ล่ะก้องครับเอ้ไสปูพี่ตาวัชช่อทูพี่ตาผิดกုံนี่อะต้องช้าไล่ดอกอกงลงอูอยู่แกกูน่ะไม่ใช่หูล่ะใช่ครับเอ้ไอ้อะเจ้าหมดดุเยบวชบาสุบามะไม่ตีเมยได้บวชบาตีเมยเยล่ะใช่ครับเอ้อะเจ้าอูจินเตยมะลากินจูซาพี่รออกงสงปินเซนทาทานะเนี่ยปินเซนมั้ยศีลเนี่ยปินเซนมั้ย တရားအထုတ်တော်အပြင်ဘာဝနာနဲ့ပြင်ဆင်တာမနာခင်မှာလည်းပြင်ဆင်ထားဖို့လိုသလားမလိုဘူးလားနာပြီးယောဂရပြီဆိုရင်တို့သူတော်စင်များသူယောကိုယောမတက်နိုင်တော့ဘူးတက်နိုင်ရဲ့လားမနိုင်ပါဘူးအေးငငယ်တုန်းကတော့သွားလိုက်လာလိုက်တလွှားလွှားနေပဲဟုတ်လားအဲ့ဒါမျိုးသွားလာပြီးယောဂကင်းနေတဲ့အချိန်မှာတော့တို့ကဘာမှမလိုပါဘူးဘာမှမလိုပါဘူးလို့ထင်ကောင်းထင်လိုက်မယ်ယောဂဝေဒနာလေးဖြစ်လာပြီဆိုရင် อากูยะดิโดดละไม่รู้ล่ะครับโยคะเวทนาဖြစ်ရင်တို့သူတော်စင်များရဲ့တဏ္ဏမှာဘာတရားမှမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ပူပြီးတော့เวทนาခံစားရတယ်ဟုတ်လားဒီဘက်ကเวทนาကသိပ်ပြီးတော့ပြင်းထန်အဲ့ဒီဖြစ်လာတဲ့ဒီเวทนาကိုတို့ကမရှုမှတ်နိုင်ရင်အဲ့ဒီเวทนาကိုပဲခွာအောင်မကြိုးစားနိုင်ခဲ့ဘူးဆိုရင်အဲ့ဒီเวทนาတဲ့လုံးလက်ခတ်ပြီးသေးသွားတာမရှိဘူးလား ဟာနာလာကြီးရဲ့ကြိုက်လာကြီးရဲ့ဘယ်ကဖြစ်လာကြီးရဲ့ဆိုအော်ရင်ဖြစ်ရင်းနဲ့တရားမပါသူကသေတယ်တရားပါတဲ့ပုဂ္ဂိုလ်ကဒီဝေဒနာဆိုတာရုပ်ရှိရင်ယောဂရှိနေမှာပဲငါတယောက်မှဖြစ်တာမဟုတ်ဘုဘကရင်ကြည့်လိုက်လဲပလက်ကိုလမ်းနေတာပဲဘုဘကြည့်တယ်တော့လဲယောဂနဲ့ပဲသူ့ကြည့်တော့လဲဝေဒနာနဲ့ပဲသူ့ကြည့်တော့လဲဝေဒနာနဲ့ပဲငါတယောက်တည်းဖြစ်တာမဟုတ်အဲ့လိုဆိုတော့ ဒီဝေဒနာကိုငါ့ရဲ့စိတ်တမာတိစွမ်းအားနဲ့တိရိချာတဲပြီးတော့ဒိင်ငနဲ့ဒိင်ငနဲ့မှတ်ချလို့မရဘူးလားမရပါဘူးဝေဒနာဝိက္ခမနာအဆင်မျိုးတိခွာနိုင်အောင်အဆင့်တိအထုတ်ခုတဲ့ပုဂ္ဂိုလ်ကဒီဝေဒနာကိုတလွှာချင်းကွာကြောက်လို့မရဘူးလားမရပါဘူးလမ်းပြီးတော့သတိနဲ့တမာတိနဲ့တက်လို့ပဲလို့ရသလားမရဘူးလားအေးတို့သူတော်စင်များတရားအထုတ်ကြတော့အဆင့်မြင့်လာတဲ့ပုဂ္ဂိုလ်တိုင်းမှာ เวทนาကိုနိုင်သူတွေအများကြီးပဲဟုတ်တယ်မလားเวทนาမနိုင်သူကတော့တို့သူတော်စင်တို့ကြီးကြီးကျယ်ကျယ်ဖြစ်တာမဟုတ်ပဲねထုံနာကျင်နာကိုသူဓမ္မခဏနိုင်ဟုတ်တယ်မလားထုံနေကျင်နေဆိုရင်ရှေ့ထုတ်လိုက်နောက်ထုတ်လိုက်ဟိုပြောင်းလိုက်ဒီပြောင်းလိုက်နေတဲ့တဏှာကြီးပြည့်သွားတဲ့လူတွေအများကြီးမရှိဘူးလားတကယ်အထုတ်ဖူးတဲ့ပုဂ္ဂိုလ်များကြတော့စစ်စစ်စစ်နဲ့ခါမြန်ကြိုက်ရင်အဲ့ဒီခါဘက်ကိုပ
ကျောင်းမြတ်ကွာကြတဲ့အရှင်မျိုးတွေရောက်ပါလိမ့်မယ်ဟုတ်တယ်မလားအဲ့ဒါကြောင့်တရားအားထုတ်တဲ့ဖြစ်ဖြစ်မြောင်မြောင်ထုတ်ဖို့ဟုတ်တယ်မလားအဲ့ဒါမျိုးဆိုရင်အရေးရဲ့အကြောင်းရဲ့ဆိုရင်တို့သူတော်စင်များတရားရဲ့အရာဒါကြတဲ့နာနာသိပါလိမ့်မယ်ခုထောင်ကြကြတဲ့ပုဂ္ဂိုလ်တွေရှိဘူးလားအဲ့ဒီထောင်ထဲမှာအားထုတ်နော်ခုထောင်ထဲမှာပါတရားစခန်းတွေလောက်ကြတယ်ဒီနေ့ပဲဦးဇင်း
เนาะเสียลีพ่อวันเนี่ยนี่นี่เลยกูยันนี่ก็ลำบีรอดูอดุจงลีเลยอะไรลำเสร็จเช่นเมียเดบิโรดินเนี่ยเลยเว้ยเสียพี่พี่บาร์เลยเสียเนาะตัวทองเนี่ยโอ้ตัวดูรู้เสียเมียกลัวมาชีเลยแต่เจนทองมีดมีทองมาเนาะมีดมีฐานะมาเอริเดมาทุกชาติลีลีบาร์เลยเสียเจนุงอ่ะโหระบาดากูสิ่งมโหเวนซาร์เลย เคยยังต้องมีอ่ะกูดีแต่ยาเวมาโหระบาดาเชลเวคันอยู่เลยแต่ยาเลเวอะไรมาเวมบีโรอัตโตเดสุบีโรอุเซนุดีลัมบีโรซาวลีดีเวจินโลสุบีโรลัมบีโรลูกคันยันเนอุเซนุยีทาร์เรซาวลีลัมบีโรลูกคันเนอะไรเรามาอุเซนุคุยรีเลเวตุรูพ่วงบีอาจารย์เนาะเซย์ยะสักันลูกปนเยะสักันเซย์ยะสักันไอรีเรามามัชเชลลีดีจีทาร์ลูดูดูโรเดมีอาชูมีเยียดาวจ้าลูกเอ อภิญญงาตบีรอเอ็มมานุเอซุสุบีรอตบีรอเนเกราบะเปียล่ายินบีราเวมุยมีบากะเปนียินบีราเวดงยะชงยะยินบีราเวสุบีรอตบีรอเนยินเนยินเนนอกปันลูบองมาบีรอมุยเยเสฉะเปบะเดเมงกะลีบวานะเนาะมุยเยเสฉะบีรออะละมุยเยเสไลเนนอกเวนบีรอพันเนปาบวาเดกูเรมาสักคนเนเนจาละเนาะบะนะเนจา ลุงเนี่ยเดียวเย่บอกว่าสักคนนั้นเนี่ยที่ได้จ้าเลยคุบะตงบุเชงอ่ะตรงเนรวาบีพอดมละเอริจโรเอ็มมามาเล่าเด็กเล่าเด็กที่มาอากงเล่าอะไรเพียคุดูรบ้านส่งทารมัสเซนที่บีโรอะไรปีอะไรน้าเอาเอียอะไรที่ว่ากันลีริกาดูนี่เลยก็ล้มมาสุดที่เด็ดยาดีรู้ว่าเจนที่บีโรดีบอกกันจะห่อเวมเมติได้ไหมเพียนี่จะทายเนี่ยรู้เย่ชิบเจลีริยีท่านะ ทุกตัวเรื่องนู้นคู่อภิญญามันนี่นี่เรื่องใครดังคนยี่รียาดอะไรไม่ยาวละเอริเรียาวตัวอะไรข้าจะรอชิมกันมีเรื่องมากันเอ็มมาโรตัวเนาะโอ้หน่วยรู้สูบีโรนี่เกเรตัดมีเวผู้เรียาวตัวเอ็มมันเลิกเด็กเลิกมันเนี่ยกงเลิกอะไรไม่เลิกวะเอริจโรตัวมันนี่เรื่องอะไรตัดดีไม่เลิกตัวเจียมบุเร่ทำไมแม่คู่ดีมาเตียสกันเว้นบีโรเตียสกันพี่อะไร ตัวอัศนบุษบีโร่เว้นบีโร่ทายไล่ระเตียเย่ยาดาวดูตีตัวบีโร่อะคู่โร่สิจูเย่เตียทายเน่ติมจีนนัชเดชีนี่เรื่องเตียทายเน่แต่คู่กูตัวรบ้ากูยักษ์เช่นนัชเดชเตียทายเน่ตัวกี่องจีไล่บุ่งกี่กองนั่งมังกรนะเอ้ยโดดาวโดดาได้มาไล่เป็นเน่สั่งจีมาเสด็จเมตตาบุกไล่ตัวเร่เอราดีเตียเย่ยาดาวไปยาด คุณเตียนเนี่ยนี่ไรด้วยสิ่งเดียวเลยนี่ยิ่งจะมุ่งเนี่ยยิ่งยากด้วยเอร่าจะดูดูรู้เสียงเนี่ยโลกมาอันเดียร์เนี่ยมาจูงเงี้ยคุยกับว่าอ่ะกองตรงนี้เปลี่ยนเส้นทางลูดละมาเลยล่ะลูเร่เอร่าจะมันน่าเกี่ยมมาเปลี่ยนเส้นทางอุจนุวะน่าเรียบกูรีเลยคงยิ่งบอกว่าสุดขนาดขนาดดุยอะไรฮอลล์เนาะเอร่าวิรนาดได้บีโร่เปลี่ยนเส้นเนี่ยปุ๊บมีอะไรไปอุจนุอาบีบุ พอเราไปอาเบนี่อาเบนี่ตู้เย่วีรนาก็เปลี่ยนท่านไอ้ยังนุ่งอะไรเดียวมาลูกผู้บุษย์เอริบอกว่าดิเอริวีรนาบอกว่าชิมันอะไรล่ะเส้นยังไงล่ะเส้นเส้นงาเวเส้นยังนี่ราเวงาเดียวเทเวงาเอ็มมาขันใจอะไรเชี่ยมเชี่ยมเนี่ยเอริวีรนาก็นอกจากวีรนาอัตเตอร์เด็กกว่าอ่อนลูกบีโร่อัตเตอร์ดูด้วยจะรำชิวละเอ้เอร่าจะมุดูมาโยกะจีจีมามาอีเด มาพิเศษอากงทรงเปลี่ยนเส้นทางบุลูบาร์เอ่ยฮอลล่ะโอ้เด็ดเด็ดตัวสีเด้นาเด็ดเด็ดตัวสีเด้ตีเด็ดเด็ดตัวสีเดลามสีบล่ะตีราเลเวมีอะไรนี่เด็ดได้เจ้าเสียมกองละเอ้ยแต่ชัวร์กองอากงยี่เวมันนี่ก็ตัวลาลูน้องนี่ตัวอย่างแต่มีอะไรมีสีบล่ะชัวร์วิรนาโกอะไรยิ่งทำขันใจยังเนี่ยตีตัวดูมีอะไรมีสีบล่ะมีอยู่ตีนี่จ้าละเชิดอ๋อ อู่เด็ดเด็ดตัวน่าเด็ดเด็ดตัวตีเด็ดเด็ดตัวดีลู่ไรลู่ไรมาสีเด็ดด้วยอากงทรงทุบวาลีกูยินเสียงบีโร่นี่ไทยเมสูยเสียโซจิลูลูกด้วยเลยมสูบก็เสียโซจิกะกบยาลียาเรมอละเสร็จแล้วมาพิจารณาเลยนะลูกจีโลกะอ๋อลูกจีโลกะลูกบัวกะอู่ยะนายะตียะองี มันไม่ดีดีมันละมันมันดูจะพีกาดูจะพีกาตัวจะไปไหมโยระอุยานายาตียามามันไม่ไหม
Then Pwadho Mi. Then Dhidwadho. Then Pwadho Mi. Then Lu Mi Di. Achi Du Mi. Jiangong Ten Yi. Kuma Degen Kuloka Gongzang Lu Bidwa. Era Lu Dao. Uzen Lu Pungyi Ma Le Pungyi Dao. Tadana Loka Yi Gongzang Lu Bawu. Lu Re. Ma Degen Ma Lu Ma Di Di Ma Ima Ma Mi Ne. Lagawe. Hola. Era Jiang. Then Dhidwadho. Then Pwadho Mi. Then Lu Mi Di. Achi Du Mi. Jiangong Ten Yi. Then he knew that Sazagale, Jibwa do me, Jiang on the E, Sabi do the on Lugwa, Padu del. Sabi do the on Lugwa, Rasas Pipamia, Yamia Yipo, no? Do the Nasarani Yam, Panepate, or Jong Yari, Sadanaro Nepate, Jong Yari, Luri Nepate, Jong Yari, do the Nas, Ri Chajalu, Madani, Sajira Dima, Lugwa. สาวสารานี่ก็ตะแหน่เหมียด้วยจุงพุทธดาริโหยีตัวนองลานองตาดิกูหล่อมะคักแค่เว้นเนี่ยลั้นช่องหน่อยอ๋อสาบีรีเนี่ยทอดกูอยู่ตัวกูลุตะลามะลุล่ะเอ้อะไรจังสาบีตุ๊ดแต่อ๋อลุตัวยามเด้เป็นอู้ฉะอยู่อเมียวิยาสีดีตาเนี่ยติสสะอะหยองญานตะซองเลยเปียงเลยแย่วินเลยแย่เจียนสีตรีบาเลยเปียวอี บาเลยบาดาดาดานาท้องอ๋อลุกว่าบาเลยรู้ดล่ะไม่รู้ล่ะบาดาดาดานาท้องอ๋อลุมาเลยเวดาวสิเวยะหันมาเลยดาวสิเวสิดล่ะไม่สิล่ะเอดาวิเมดาวติณีเดปุกกะกะกูณีดาดาวเมณีเดปุกกะเมียจรลุกะกองเมียนเนาะไม่ติดะตุยสิดล่ะไม่สิล่ะเอราจังลุเวဖြစ်ဖြစ် ခုန်ကြီးရမ်းမဲ့ဖြစ်ဖြစ်ဒုကုနေတဲ့ကုကုွယ်တဲ့ဘာသာသာသနာရှည်တန်းတက်လာဖို့လူသလားမလို့လားလုံနိုင်ဖို့လူတယ်စီးပွားရေးကိုဖြစ်အောင်လုပ်ပြီးတော့အဲ့ဒီစီးပွားရေးတွေကနေအစီထုတ်ပြီးတော့ဒါနမှုကိုလုံနိုင်သမျှလုံအောင်မယ်လူလောကအတွက်သာသနာတော်အတွက်ရောလုံဖို့လူသလားမလို့လားအေးအဲ့ဒါဆရာဇောကြီးကတော့သုံးမျိုးလုံဖို့တဲ့ဘာတွေလုံရမှာလဲလောကကြီးတိုးတက်အောင် လောကမေစာပေတိုးတက်အောင်လောကဘာသာသာသနာတိုးတက်အောင်လောကမေတဲ့အဲ့ဒါမျိုးလုပ်ပြီးတော့လောကမှာနေသွားရင်ဘယ်ချိန်သေးသေးအဲ့ဒီပုဂ္ဂိုလ်ပူဇော်ရလိုသေးလဲအေးမလိုတော့အဲ့ဒါကြောင့်လောကမှာနေနေတဲ့အခိုက်အတန့်ကိုကအကောင်းဆုံးလေးဖြစ်အောင်နေမဲ့လို့ဆိုရင်လောကမှာကြည့်တဲ့နေရာမှာလဲတာမန်မျက်လုံးနဲ့မကြည့်နဲ့ဘာနဲ့မကြည့်နဲ့ ตามมาเมียลงเนี่ยไม่จีเนี่ยตันวีก็เมียลงเนี่ยจีอ่ะมั้ยเนี่ยบาเมียลงเนี่ยตันวีก็เมียลงเนี่ยจีอ่ะมั้ยเอ้อตันวีก็ผิดหลอดเนี่ยอย่าวุฒุโลกมาชิมิวสิเด้จี้เด้เมียนแท้เด้ปู่กูก็တော့ตันวีก็ยะไม่จี้เด้ไม่เมียนแท้เด้ปู่กูก็တော့เอ้อฤาฤตุ่ยนี่ไปมั้ยตันวีก็ยะยะล่ะไม่ยะอะตันวีก็วุฒุปะนะบาเลยเลย เอ๊ะสิบบาสิเด้นัมเบอร์เดกะสาติทุกข์บาทุกข์ปฏิปันนิเนี่ยได้ซินเยริโลกมาไปพูดได้มั้ยล่ะซินๆเยเยเนี่ยหรอกมวยจ้ะยะปฏิปันนิโกงซองจ้ะยะฐานะเรียนชูเลยไปตั้นพี่รอตีทวาจ้ะยะမျိုးမျိုးนี่ไม่ใช่หูล่ะเอ้อฤาฤมีเย็นตามมาเมลงเนี่ยไม่มีเมเนี่ยบาเมลงเนี่ยตันวีก็เมลงเนี่ยเมียนแต่ผู้รู้ดล่ะไม่รู้ล่ะ อ๋อบวชสุราเจ้าเสียตลอดกลางน่ะเว้ยดีบวชมาดีขันธ์กูกูยันน่ะผิดอ๋อดิงามาลุ่นไหนได้ยินตันตระแลอู้มาแลนี่งาดาမျိုးตาติทุกข์ดิยะอู้มาเว้ยโหลตันเวก็อยู่รู้ดล่ะไม่รู้ล่ะรู้ดิเอ้อนัมเบอร์1บาเลยสาติทุกข์นอกตะคูก็สราทุกข์บาทุกข์สราทุกข์สราบาทุกข์ตัว อู้ยะได้ทุกข์ฤสีตะละไม่ศีลล่ะศีเด้อู้ยะได้ปู่กูสิทธิ์ตวายไรกูบาเลยล่ะมาบ่าတော့สิทธิ์ดิก็บะลောက်เพ้ตันนี่ตันนี่ขันธ์กูมาไล่หน่ายเนาะกูมาไล่หน่ายเนี่ยปู่กูตุ่ยยินโหก็บาเมลงเนี่ยจี้อ่ะตันเวก็เมลงเนี่ยจี้อ่ะตะนี่ตะเฉิงจ้ะรองาแล้วเว้ตูโลผิดมาเว้งาแล้วเว้ตูโลผิดมาเว้ သူတို့လည်းပဲတချိန်ကတို့အွေတွေကနေဒီလိုကြီးသွားတာပဲတံဝေကယူတတ်ဘူးလူသလားမလို့လားအဲ့ဒါမျိုးတံဝေကယူတတ်ရင်နောက်ကအကျင့်နာတရားပါပါလာတယ်ဘာတရားပါဩဒီလိုပုဂ္ဂိုလ်မျိုးဒီလိုတွေ့ရတော့
Terus luar ali deh, ngaru kunyi oma. Tadi puawe kata kunyi lu, ya dalam ya ula. Eh, ada juga tadi biro jiri. Di cawasan dalam hubari web gubu dong, tadi meluai bu, luai ya lah. Meluai bu, era mui luai. Jono ini net tu mah hoji diji pi. Ane ye keng on, kubani TV mama line, bu bime, hubar gubu bime, live bu bu bime. Mana yang mana jadi bayang, letehkan ini, kuat suai biro. Lagi bu bim, lalu ni awalah, era mule, lobi de semuti, tanwi gam yang lalu ne, jide bogo di, lalu ni ne, lalu ni mula, tanwi gam abar bogo aro, hati bogo aro, ada juga day jine dah, tuwe tharale jiran abar, ngalu je cep je, lain ni mampu, tu semuti tu ame, awalah, era jang loka mana ni ni rekaida. Jida, nienda, tanwiga, yuda pun, lu dalam lu la. Ini adalah benar mewujud. Nampak dia, zadi, doka, zara, doka, nampak juga, biari, doka, apa doka? Biari doka, na yoga apa dia? Senye dalam senye ulah. Hari senye aku, nienyen lewe, oh, yosi dia, pukulain. Di time apa dia? Ngah malah dia, dikhana siro. Ngale bahannya di lu lamle, pola tanwiga juga pun lu dalamle ula, tanwiga miamnya jadi, siung lu nam miamnya mebiya, no, berdoa mebiya, siungu kena kena dah doa, cero siungu biarlah, pola no, aduh apa jenno, diga, hu ayu ajo tanah doa lain, bobiro, si biarlah tu, culebe, cerobu, tawalaga, piatarari masih ula, hari gane jubi piataru. Ciroga bunga awal ni dah, mubah thaw ni dah bukul. Dua bulan mula, kesuai tarai dua bulan mula, erari cipi lo, oh oh nep cipi, tanwiga jubo, hola, eram jut tanwiga jubla itu je, ngablu lal, ngablu ngablu cipta surari, agu mama nari cipta wali me, hola, eh erajam tanwiga jubda pu, mula mula, ke benam jubyal, parilah jauh ni. Zadi doka, zara doka, yari doka, naudam yoga, marana doka, apa doka? Marana doka tu, pelu doka ni. Tiada doka ni, siula. Tiada doka ni, tiga ni lunari. Pebuda mula, hee, uzenu dia tiawu baru, hari ini tiawu eri, jempa ni jare, no, lunge si dia. Yoga kata biro dia nak suro, ah semaya ya ularan ya, doa biro, tapi biro aku juga le semaya tu je ni lusu, era tua biro, ingu tua biro, mele, ajuaya kah bama mizi bu, lama bu, jauh pah biro, ada cipta, no, era mianro, belu mian, aku ni beya mle, lu senza biro, pertama mida tu, eri nama, no, jauh pah bele, ti dua re kajaro, uzen lu jauh ni jauh cipta. Taranagomu tuku seni liri pi pali pi. Hera tuku meji de. Mian dia biorari caya la. Kau liri ni. Hera uzenu mana lain lah. Uzen ngara taranagom doma amiran yut padoma. Jodoh tu mian ke sojiwa. Odan taranam gisami. Daman taranam gisami. Tanggam daranam gisami. Naga miamalu liba paya. Kaujam daranam gisami. Paya guwe sigabai. Daman daranam gisami. Paya guwe sigabai. Tanggam daranam gisami. Tanggam guwe sigabai. Era usure nama. Nupiane sujenye. Jinduin le sujinye, namu si le, nukhiaga teranaku mabshisi ne, apa mabshisi yau le? Kehjinduin galare dana sujiwa. Bodham teranangisami, Dhamman teranangisami, Sangham teranangisami. Erau payah ye bungno, ti ti caja cibiro. Ayung yubiro suame, hola. Era biduan ziwita beriandan, parale. Ziwita beriandan suraga.
ညမလိုပြောရင်တော့အသက်ဆုံးသည့်တိုင်အောင်ပဲတတ်ရိုက်ကဗါလဲအသက်ဆုံးသည့်တိုင်အောင်အသက်ဆုံးသည့်တိုင်အောင်ဆိုတော့ကအသက်မသိမချင်းပေါ့အသက်ရှင်နေတဲ့မြကာလပတ်လုံးဒိဗရီတူသလားမတူလားအဲ့ဒီစလုံးလေးရှိကထည့်ပြီးတော့ဇီဝိတ္တပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဇီဝိတ္တပရိယန္တံဓမ္မံတရဏံဂစ္ဆာမိ ဇီဝိတ္တပရိယန္တံသံဃံတရဏံဂစ္ဆာမိပါဠိလိုဆိုရင်မြန်မာလူလေးလည်းပဲနောက်ကပါဖို့လိုတယ်ဇီဝိတ္တပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဆိုအသက်ဆုံးသည့်တိုင်အောင်ဖျားကိုယ်ပဲစိကပါယအသက်ဆုံးသည့်တိုင်အောင်တရားကိုယ်ပဲစိကပါယအသက်ဆုံးသည့်တိုင်အောင်သံဃာကိုယ်ပဲစိကပါယကဲတစ်ခေါက်ဆိုကြည့်ပါ ဇီဝိတ္တပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဇီဝိတ္တပရိယန္တံသံဃံတရဏံဂစ္ဆာမိဇီဝိတ္တပရိယန္တံသံဃံတရဏံဂစ္ဆာမိအဲအဲ့ဒါလေးကိုစိတ်ပါလက်ပါနော်နှစ်မျိုးရနောက်တစ်မျိုးလေးထည့်လောက်ဣဇ္ဇတက္ကေပါနုပေတံဗါတယ်လေ อิสสะตักกิปานุเปตังโพธันตระณังกิสสามิอิสสะตักกิปานุเปตังธัมมันตระณังกิสสามิอิสสะตักกิปานุเปตังสังฆันตระณังกิสสามิอะไรมั้ยเลยเว้ยอิสสะตักกิปานุเปตังสุรา ယနေ့မှာစ၍အသက်ရှင်သမျှကာလပတ်လုံးဗါတယ်လေယနေ့မှာစ၍အသက်ရှင်သမျှကာလပတ်လုံးအဲ့ဒီစလုံးလေးထည့်ပြီးတော့ဗုဒ္ဓံဓမ္မနဲ့ကဲအစကနေဗုဒ္ဓံတရဏံဂစ္ဆာမိကနေစဆိုကြည့်ပါဘုရားဓမ္မံတရဏံဂစ္ဆာမိ သံဃံတရဏံဂစ္ဆာမိဇီဝိတ္တပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဇီဝိတ္တပရိယန္တံဓမ္မံတရဏံဂစ္ဆာမိဇီဝိတ္တပရိယန္တံသံဃံတရဏံဂစ္ဆာမိဣဇ္ဇဒဂေပါဠုပေတံ ဗုဒ္ဓံတရဏံဂစ္ဆာမိဣဇ္ဇတကေပါဏုပေတံဓမ္မံတရဏံဂစ္ဆာမိဣဇ္ဇတကေပါဏုပေတံသံဃံတရဏံဂစ္ဆာမိမှတ်မိရလားအဲအဲ့ဒါလေးကိုတို့သူတော်စင်များမတိခင်မှာပြင်ဆင်တဲ့အနေနဲ့နေတိုင်းနေတိုင်း ရုပ်ဖြစ်အောင်ကြိုးစားပါဟုတ်လားအေးအဲ့ဒါဆိုလို့ရှင်တို့ကအန္တရာယ်နဲ့ကြုံရင်လေခဏရင်ရှိနော်ဘာတရားမှမကတ်တဲ့ပုဂ္ဂိုလ်ဒီအန္တရာယ်ကြီးရင်ကြီးသမျှစိတ်ကကြောက်ကြရဖြစ်လေပဲဟုတ်လားအဲ့ဒါကြောင့်ဥနာသေးတာဆိုတာလူတိုင်းလွတ်ရလားမလွတ်ပါဘူးဗျာဥမာပဲနာမာပဲသေမာပဲအဲ့ဒါကြောင့်ဥဒ္ဒနာဒ္ဒတဲ့တို့ဟာ တည်တတ်တဲ့တို့ကမအူခင်မှာတည်တည်ချာချာပြင်ဆင်တာမနာခင်မှာတည်တည်ချာချာပြင်ဆင်တာမသိခင်မှာတည်တည်ချာချာပြင်ဆင်ထားဖို့လိုသလားမလိုဘူးလားလိုပါပါဘုရားတို့သူတော်စင်များတည်တယ်ဆိုပေမဲ့အဲ့ဒီတည်တာကလည်းပဲတည်တတ်ဖို့လိုသလားမလိုဘူးလားလိုပါပါဘုရားလူတွေတို့ဘုရားဘာသာမြန်မာလူမျိုးများကတော်တော်များများတည်မတည်တတ်တဲ့လူတွေများတာပဲဟုတ်လား သေးကနီးဆိုရင်ကိုယ့်ရဲ့ဆွေမျိုးဖြစ်တဲ့ပုဂ္ဂိုလ်တွေဟာဟိုဟာရောတောကရောမြို့ကရောနဗေးရောက်တာတွေရောအကုန်လုံးမှားထားတာတွေမရှိဘူးလားမှားထားပြီးတော့နဗေးပတ်ပတ်လေကအမျိုးတွေဆွေမျိုးသားချင်းမိတ်ဆွေတွေကဝိုင်းလို့အလဲကောင်းမတော့အဲ့ဒီသေးမဲ့ပုဂ္ဂိုလ်ကတက်လက်လန်းပြီးတော့အသက်ရှူပါလဲမဝနေရတာမရှိဘူးလားအဲ့ဒါမျိုးနေတာအဲ့ဒါမျိုးသေးတာဒီ တကယ်တည်တတ်သူမဟုတ်ဘူးဟုတ်လားနဗီကဟိုကငိုကြဒီကငိုကြနော်အဲ့ဒီငိုရင်းနဲ့ပဲအဲ့ဒီပုဂ္ဂိုလ်အသက်မြန်ထွက်သွားရရင်ကောင်းရမွန်ရာရောက်ဖို့ဆိုတာတော်တော်ကိုခရင်နေဟုတ်လား
ဲ့ငိုသံများကသူ့ကိုနှောက်ရက်တယ်ဘာသံများကငိုသံများကနှောက်ရက်တယ်ဟိုလူကလာကင်ကြည့်သွားလိုက်ဟိုဟာလေးမှသွားလိုက်ခေါင်းလေးစမ်းသွားလိုက်အဲ့ဒါမျိုးလုံနာတွေမရှိဘူးလားအေးတကယ်သိတော့မယ်လူနာမျိုးဆိုရင်လူမျိုးဆိုရင်အဲ့ဒီပုံစံမျိုးမလုတ်သင့်ဘူးလုတ်သင့်ရဲ့လားအဲ့ဒီတည်းမှာနော်ဘာသာရေးနဲ့ပတ်သက်လို့လိုက်စားတဲ့ပုဂ္ဂိုလ်တဦးတယောက်ကနေကြံတဲ့ဆွေမျိုးများကိုဘေးကိုအကုန်ထုတ်ရမယ်ဟုတ်လားနော်အေးဘေးကိုအကုန်ထုတ်အဲ့ဒါမျိုးဘေးကိုအကုန်ထုတ်ပြီးတော့လူဘယ်သူမှမရှိတော့တဲ့အဲ့ဒီအချိန်လေးမှာသူ့နန်းလေးမှာထိုင်ပြီးတော့ငါဖျားကုံတော်လေးတွေရွတ်ပြမယ်အာယုံစိုက်ထားပါဤတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောသူဂတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါလို့ရွတ်ပေးတာနဲ့ငူပြနေတာနဲ့တခြားစီပဲဟုတ်လားအဲ့လိုမျိုးလေးတွေရွတ်ပေးနိုင်သူဖြစ်အောင်လုပ်ဖို့လိုတယ်ဟုတ်လားအဲ့ဒါမှတကယ့်မိတ်ဆွေကောင်းပါကောင်းတကယ်မိတ်ဆွေကောင်းသီကံနီးမှာကူညီတဲ့လူကတကယ်မိတ်ဆွေကောင်းပဲတော်တော်များများကအဲ့ဒီအချိန်လေးမှာအဲ့ဒါတွေမေ့နေတာရှိသလားမရှိဘူးလားရှိတယ်အဲ့ဒါအကောင်းဆုံးလေးဖြစ်နောက်ကြီးစီလေးနဲ့ပေါ့သူလှုပ်ခဲ့တဲ့ကုသိုလ်ကိုယ်နဲ့တွဲပြီးတော့လှုပ်ခဲ့တဲ့ကုသိုလ်တွေရှိလိမ့်မယ်တချို့ကကြတော့ဒါနလှုပ်ရင်မှတ်တမ်းတင်ထားတာရှိတယ်တို့မင်းတို့မင်းကြီးတို့တင်တာမရှိဘူးလားသူလှုပ်တဲ့ကုသိုလ်ကောင်းမှုများကိုသူကဖတ်ခိုင်းတယ်ဘယ်မှာပါလှူထားပါလဲခင်ဗျာဘယ်မှာလူတာကဘလောက်ပါဖေယားဘယ်မှာဘာတွေလူထားပါတယ်ဖေယားဆိုပြီးတော့ကုသိုလ်ကောင်းမှုတွေကိုပြန်ပြီးတော့အာယုံရအောင်နော်လောက်တာမရှိဘူးလားအဲ့ဒါမျိုးလုပ်ပြီးတော့အဲ့ဒါမျှတမ်းဝေတဲ့ကြီးစည်တန်လေးပေးအဲ့ဒါမျိုးနေရင်းနေတယ်သေသွားတဲ့ပုဂ္ဂိုလ်ကကောင်းရမွန်ရနဲ့နေသလားမနေဘူးလားအေးအဲ့ဒါကြောင့်သေသေးဆိုပေမဲ့တို့မြန်မာလူမျိုးမသေတတ်တာကအများကြီးဟုတ်လားအဲ့ဒါကြောင့်အိုရနာရသေရမယ်တို့သည်အကောင်းဆုံးပြင်ဆင်ထားဖို့လို့သလားမလို့လားဟုတ်ပါဘူးခင်ဗျာအေးအဲ့ဒါတံဝေကသူသေးလဲတံဝေကယူဖို့ဟုတ်လားတံဝေကယူပြီးတော့ကိုနဲ့မိတ်ဆွေဘယ်သူတော့သွားရှာပြီငါတို့နဲ့နှုတ်ဘုရားဘယ်လိုလုပ်ငန်းတွေဘာတွေလုပ်ခဲ့တာဩငါမှတော့သူ့တဲ့ပို့ပြီးတော့အခုတစ်ရက်နေခွင့်ရလိုက်ပြီနှစ်ရက်နေခွင့်ရလိုက်ပြီတစ်လနေခွင့်ရလိုက်ပြီတစ်နှစ်နေခွင့်ရလိုက်ပြီအေးသူသေးပြီးသွားတဲ့နောက်မှာဖြစ်တဲ့ကိုယ့်ရဲ့စိတ်ဓာတ်တွေသူမသေးခင်ကသိတတ်တယ်ကိုမြင့်မို့လိုတယ်ဟုတ်တော့မလားအဲ့လိုဆိုတော့အချိန်မရွေးသေးတဲ့သဘောကိုကိုကသဘောပေါက်ပြီးတော့အကောင်းဆုံးလေးကုသိုလ်များများလှုပ်ထားဖို့လိုသလားမလိုဘူးလားကုသိုလ်လှုပ်ဆိုလို့ဦးဇင်းတို့ခုံကြီးတွေကြီးတဲ့ဇွတ်လူခိုင်းနေတာမဟုတ်ဘူးကိုကကိုသမထဝိပဿနာရှုမှတ်ဖို့လှုပ်လို့မရဘူးလားမနဲ့လင်းလာတဲ့ဓမ္မယုံသန့်ရှင်းရေးတွေလှုပ်နောက်ဖရာကံသွားသန့်ရှင်းရေးလှုပ်မယ်ရေတော်လေးတွေကပ်မယ်လုပ်လို့မရဘူးလားဒါလေးတွေကိုအမြဲတမ်းဝတ်ထားပြီးတော့ဟေးစိတ်လေးကိုငြိမ့်နေမြညငြိမ့်နေမြငြိမ့်အောင်ကြိုးစားဖို့မလိုဘူးလားဟမ်လိုတယ်ကဲအဲ့ဒါတံဝေကဖြစ်စရာဘယ်နှမျိုးရတော့ကဲပြောကြည့်ပါဦးဘာတွေလဲကဲနောက်တစ်မျိုးကအပါယဒုက္ခဘာဒုက္ခအပါယဒုက္ခဆိုတာအပေပုံသားကိုမြင်ပြီးတော့နော်အပေပုံသားတွေခံစားနေရတဲ့ဆင်းရဲကိုကြည့်ပြီးတော့တံဝေကယူတာအပေဘယ်နှပုံလဲပါဠိလဲပြောရင်ငရဲသရိစ္ဆာရိတ်တာအတုရကေမရှိဘူးလားအဲ့ဒီထဲမှာငရဲတို့မြင်ရရလားမမြင်ပါဘူးအဲမမြင်ရတော့ဒါခဏလေးထားခြင်းထားလိုက်ဦးဟောလိုက်ခဏထားခိုင်းတာမယုံခိုင်းတာဟုတ်လားအဲခဏလေးထားတာမမြင်ရသေးတာငရဲပြီးတော့ပါမြင်ရသလားမမြင်ရမြင်ရတာနဲ့အရင်ကြည့်ပေါ့ဟုတ်လားနော်ကြည့်လိုက်ကိုဝန်းကျင်မှာဖြစ်နေတဲ့ပြိဿံလေးတွေရဲ့ဘဝနော်စားရတောက်ရဘလို့ရှိလဲနေရထိုင်ရလားဘလို့ရှိလဲမကြမ်းမှရင်လူတွေကဘလို့ဆက်ဆံလဲဒီအကောင်လေးတွေတခုခုဒဏ်ရာများရလိုက်မထူးမင်းဓာကြီးကြည့်မနေနဲ့လှုပ်ပလိုက်နဲ့ဒါမျိုးတွေရှိသလားမရှိဘူးလားအေးသူတို့ရဲ့ဘဝအပေပုံသားတွေရဲ့ဆင်းရဲကိုကြည့်ပြီးတော့အပေကိုတွားရမှာကြောက်ပါဟုတ်လားငါလည်းပဲမကောင်းတာလုပ်လိုက်လို့အပေပုံမြန်ရောက်သွားရင်ဒီလိုပဲနေမှာပဲလို့ကိုကိုကိုဆင်ញင်မှုတံဝေကယူတတ်ဖို့လိုသလားမလိုဘူးလား
เนาะငရေကိုကမမြင်ဘူးရင်တော့ပြစ်စုံပါငရေတော်တော်များများထောင်သားကြည့်လို့ရှင်ပြီးတာလေဟုတ်လားကိုဘတိပဲခြေချင်းတွေခတ်ထားကြတာမရှိဘူးလားရှိပါတယ်အေးသွားကြလာကြရဟိုတခါလေးရဲပဲစခန်းတို့တို့ရောစင်များအုံကြောပဲကြည့်ကြည့်ပေါ့နော်ကိုဘကမိုင်းနေနဲ့ခွဲပြီးတော့ချတယ်ဟမ်ကံမကောင်းလို့ခေါင်းမောင်းများကြအဲ့နံပွဲချင်းပြီးနိုင်တယ်နေထားတယ်မရှိဘူးလားအေးတို့ဆင်းရဲတွေကိုကြည့်ပြီးတော့ကိုက အပေဘုံသားတို့ရဲ့ဘဝကိုတွေးပြီးတော့သူတို့ခံစားနေရတဲ့ဒုက္ခတွေကိုမြင်ပြီးတော့ဘာကိုကြောက်ရအပေဒုက္ခတွေကိုကြောက်ဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်အပေသွားရသွားကြောင်းဖြစ်တဲ့လုပ်ငန်းတွေမလုပ်နဲ့ဘောဟုတ်လားတတ်မယ်ဖြတ်မယ်ခိုးမယ်သူတို့ဘာသားမယားစော်ကားပြင်းမမယ်မူးရဲ့တောက်စားပြီးတော့နေမယ်ဆိုရင်အဲ့ဒီပုံကိုရဲ့ဘဝဘွားစရာအပေရှိသလားမရှိဘူးလား เออไอ้อะไรจังอเปบงตาတို့ရဲ့ဒုက္ခကိုကြည်ပြီးတော့လဲဘာယူတတ်ရတံဝေကယူတတ်ရမယ်ဘယ်နှမျိုးရအင်းနောက်တစ်မျိုးကကြတော့အတ္တိတဒုက္ခတဲ့ဘာဒုက္ခအတ္တိတဒုက္ခအတိတ်မှာဖြစ်ခဲ့တဲ့ဆင်းရဲတွေဘာဆင်းရဲတွေအတိတ်မှာဖြစ်ခဲ့တဲ့ဆင်းရဲတွေတို့အတိတ်မှာဖြစ်ခဲ့တဲ့ဆင်းရဲတွေရှိသလားမရှိဘူးလား ရှိတယ်တို့ဒီပစ္စုပန်ဘဝရောက်တာဘယ်ရောက်ခဲ့တာအတိတ်ကနေလာခဲ့တာပဲဘယ်ကလာခဲ့အတိတ်ကနေလာခဲ့တယ်အတိတ်ကလှုပ်ထားတဲ့လှုပ်ရက်တွေကြောင့်မို့ပစ္စုပန်မှာလာပြီးတော့အကောင်းအဆိုးခွဲခြားပြီးဖြစ်သွားတာမရှိဘူးလားရှိတယ်အဲ့ဒုံကလည်းပဲဒုက္ခတွေရှိလိမ့်မယ်အတိတ်ဒုက္ခကိုတို့မမြင်ပစ္စုပန်ဒုက္ခကိုကြည့်ကြည့်ပေါ့နောက်တစ်မျိုးကဘာလဲလဲပစ္စုပန်ဒုက္ခဘာဒုက္ခ เอ็งปิสุบันทุกข์ปิสุบันมาတော့อวิทวาจิตเนี่ยโลยล่ะโลยครับผู้เยดีไผ่นี้ดีตะวันษานี้ลုံลောက်อ๋อบะลောက်ลุกช้ายะเลยลิ้นลาดาเนี่ยตะใหญ่เนี่ยเบบวะมามาตัดตาอูขอล่ะตัดตาเยล่ะครับแกพุ่นนี่บวะส่วนแล้วเป็นอะไรตะใบ 4 มันน่ะลิ้นปี้อ่ะล่ะไม่ရှိဘူးล่ะเอ้หลูတွေရဲ့ဘဝသွားပြီးတော့ကြည်ရင်လည်းပဲအဲ့ဒါယုံသွားဖို့အလုတ်သွားဖို့ပညာသင်ညာမရှိဘူးလားအဲ့ဒါကြောင့်မို့ဒီဒုက္ခတွေကိုမြင်ပြီးတော့တန်ဝေကယူပြီးတော့လူဘဝကြီးလာရမှာကွာကြောက်ပါဘဝကိုလွတ်အောင်ယုံမှုလို့သလားမလို့ဘူးလားဘယ်ဘယ်နှမျိုးရတော့ဘယ်နောက်တစ်ခုကအနာဂတ်ဒုက္ခဘာဒုက္ခအနာဂတ်ဒုက္ခပြစ္ဆုတ်ပံမှာဒီလိုဒုက္ခတွေရ
ရှိမှာပဲနောက်ဘဝလူဖြစ်ဖြစ်တရိစ္ဆာန်ဖြစ်ဖြစ်ဒုက္ခဒီဒုက္ခရှားရဖွေရစားရတောက်ရလောက်ရကံရလုပ်ငန်းတွေရှိမှာပဲအဲ့ဒါကြောင့်မို့ဒီဒုက္ခတွေကိုမြင်တတ်ပြီးတော့တံဝေကယူပြီးဒီဘဝမှာတွေကိုယ်ကကြွအောင်လွတ်အောင်ကြိုးစားပြီးအားထုတ်ဖို့မလိုဘူးလားလိုတယ်အဲ့ဒါတံဝေကဝတ္ထုဘယ်နှပါးကဲပြောကြည့်ပါဗါရီတယ်လေ အဲ့ဒါတွေမရှိဘူးလားရှိပါတယ်အဲ့ဒီဒုက္ခတွေကိုတွေ့တိုင်းတွေ့တိုင်းတန်ဝေကမျက်လုံးနဲ့ကြည့်တဲ့ဖို့လိုပါတယ်ဗာမျက်လုံးနဲ့ရှိပါတယ်အဲ့ဒီမျက်လုံးနဲ့သာမြင်တတ်ကြည့်တတ်တယ်ဆိုရင်တို့သူတော်စင်များလောကမှာလမ်းလျှောက်ရင်တန်ဝေကမျက်လုံးနဲ့မကြည့်သူနဲ့အများကြီးကွာသွားပါလိမ့်မယ်ဟုတ်လားကွာသလားမကွာဘူးလားကွာတယ်အဲ့လိုဆိုတော့လောကမှာနေနေတဲ့အခိုက်အတန့် တို့ကတောင်းတလို့မရတဲ့အရာမျိုးမဖြစ်နိုင်တဲ့အရာမျိုးတွေကိုသွတ်တွန်းပြီးတော့တောင်းတနေလို့ရပါမလားမရဘူးလောကမှာမရှိခြင်းတရား၄ပါးရှိတယ်တဲ့ဘာတရား၄ပါးမရှိခြင်းတရား၄ပါးတဲ့လောကမှာမရှိတာဘာတွေမရှိဘူးလဲပြောရင်နံပါတ်၁သေမင်းနဲ့ရက်ချင်းမရှိဘူးတဲ့ဘာတယ်လဲသေမင်းရှိရလား ဘယ်နည်းဘယ်နည်းသိမဲလို့ဒိတ်တိတိကြကြလောက်ထားတဲ့သူရှိလားမရှိဘူးအဲ့ဒါကြောင့်သေမင်းနဲ့ရက်ချင်းမရှိရောကြည့်ပါဦးဗါတယ်လေအဲ့ဒါမရှိခြင်းတရားနံပါတ်၁နောက်နံပါတ်၂သေခြင်းတရားကလက်စားတယ်ဆိုတာမရှိဘူးတဲ့ဗါတယ်လေ
ตีเจนเตียะก็ตีแม่ปู่กูเตียวกูตีแม่ลูกก็นี่เนาะเล็บดีเล็บอยู่กูเตียะตะคู่กูปิสิไปไล่ลูกหาจุ๊กเยรณาอยู่ไล่จุ๊กงวยกูขะมะอยู่ได้จุ๊กกูตีเจนกูတော့หลွတ်ไปบ่าลุลุยาล่ะไม่ยาเอ้ออะไรမျိုးไม่อยากกูตีเจนเตียะก็เลสซ่าเลยสุดาไม่ใช่ปูเด้ป่ะเลยเล่ไม่ใช่ครับแค่บะเนี่ยမျိုးอยากเหรอไม่อยากนัมเบอร์ 1 ก็ Now, number 3 is the same as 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 the same ပါတယ်လေသေခြင်းတရားနဲ့စခင်းစခင်းညာဆိုတာရှိလားမရှိဘူးတဲ့ဘယ်နှမျိုးရနောက်နံပါတ်၄ကသေခြင်းတရားကိုနိုင်သူဆိုတာမရှိဘူးတဲ့ပါတယ်လေသေခြင်းတရားကိုနိုင်သူဆိုတာမရှိဘူးရှိလားခုလောကထဲမှာနေနေတဲ့ပုဂ္ဂိုလ်များသေရမဲ့ပုဂ္ဂိုလ်ကြီးတယ်အဲ့ဒီသေခြင်းဆိုတဲ့ဒီတရားကိုနိုင်သွားသူရှိလားမရှိဘူး သေးခြင်းကိုနိုင်ញင်တော့သရာဟုတ်ဇာတိကိုနိုင်မရဘာကိုနိုင်ရနောက်ထပ်ပฏิတန်နေမနေရအောင်လုပ်လေဟုတ်လားပฏิတန်နေနေမှုရှိနေရင်တော့တို့ကသေခြင်းတရားကိုနိုင်မှာမလားမနိုင်ဘူးအဲ့ဒါကြောင့်သေခြင်းတရားကိုနိုင်သူမရှိတယ်ဗါတယ်လေသေခြင်းတရားကိုနိုင်သူမရှိဆိုလိုချင်တာကဒါတွေဘာလို့လိုက်ပြီးတော့ပြောနေတာလဲလို့ပြောရင်ခုဆရာတော်ကြီးရဲ့နှစ်ပတ်လဲဆိုတော့ ชีก็ตีปะตัวเราโดก็ตบอปอกผู้เปล่าล่ะฮอดล่ะอ๋อตุเตบีโกเตบะโกเตบีนอกก็ดูเตตั้นสีနေတာပဲရှိသလားမရှိဘူးလားရှိပါဘူးตีခြင်းတရားများကတော့အဲ့တန်းစီပြီးတယောက်ပြီးတယောက်ထွက်နေကြတာเนาะထွက်သလားမထွက်ဘူးလားဒီကိုเจ้าကမထွက်ရင်ဟိုဘเจ้าကထွက်ပဲကိုယ်ငါမထွက်ရင်ဟိုဘအိမ်ကထွက်ပဲဟုတ်လားဒီသေးသေးပြီးတော့လောကကြီးကိုနှုတ်ဆက်သွားကြတာမရှိဘူးလား เอ้อไอ้อะไรจังหมดกูดีมาจิไล่รู้สิไม่ชี้เจนเตียบะนะบาเก็บเยอะจีบ่บาดิแล้วแหละชี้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 
ဒီကိစ္စကိုမသိခင်မှာပြင်ဆင်ထားမှတော့ကကြမယ်ဘာလို့ရမလဲမသိခင်မှာပြင်ဆင်ထားမှနော်မသိခင်မှာပြင်ဆင်ထားဒါနနဲ့ပြင်ဆင်ရမယ်သီလနဲ့ပြင်ဆင်ရမယ်ဘာဝနာနဲ့ပြင်ဆင်ထားရပြင်ဆင်ဖို့လိုသလားမလိုဘူးလားမလိုပါဘူးအေးကြီးတော့ငယ်တော့ရွေးရလားရွေးရပါဘူးအဲမရွေးဘူးအဲ့ဒါကြောင့်နောက်တစ်မျိုးကတို့သူတော်စင်များလောကမှာသူရောကိုရော จูไม่ติနိုင်เนี่ยเตียรี่สิเด้เนี่ยบาเตียรี่แหละไม่ติเอ้ตูแล้วเว้ยจูไม่ติနိုင်กูโกแล้วเว้ยจูไม่ติနိုင်จูไม่ติနိုင်เนี่ยเตียบรรณบา5บาสิเด้นัมเบอร์1ชีวิตาเนาะชีวิตาอัตตอปัญชาบะลောက်เนี่ยไม่สู่ราจูติနိုင်ยะล่ะไม่ติครับเอ้เบ็ดแต่ยวยมาเตียะไม่สู่ราจูติနိုင်ยะล่ะ အသက်ရွယ်ဘလောက်မှတည်ရမယ်ဆိုတာကြိုမသိနိုင်ဘူးအဲ့ဒါဇီဝိတနံပါတ်1ကြိုမသိနိုင်ဘူးနောက်နံပါတ်2ဘယ်ယောဂာနဲ့တည်ရမယ်ဆိုတာကြိုမသိနိုင်ဘူးတဲ့ဗါတယ်လေဘယ်ယောဂာနဲ့တည်ရမယ်ဆိုတာကြိုမသိနိုင်ဘူးသိနိုင်ရဲ့လားသိနိုင်ပါဘူးအေးဦးဇင်းတို့ရဲ့ဟိုဆရာကြီးတည်သွားတဲ့ပုံစံလေးဦးဇင်းကအမြဲတမ်းအမှတ်ရနော် ဆရာကြီးကစာလာလာပြီးတော့ဦးဇင်းတို့စီကိုသင်ပြနေတော့နော်။အာရှင်မရတပည့်တော်ရဲ့ဇနီးနေမကောင်းလို့နောက်တစ်ဘက်တော့ရှင်ဘုရားတို့ကိုစာလာမပြနိုင်သေးဘူးဖေယား။တပည့်တော်တို့ကလင်ကိုမရနှစ်ယောက်ရှိတော့ဒါလေးပဲရှိတယ်ဆိုတော့တပည့်တော်ပြုစုရအောင်ပါဖေယား။ဆိုပြီးတော့နော်ဆရာကြီးကသူ့ဇနီးအတွက်ခွင့်ယူသွားလိုက်တယ်။အဲ့ဒါတပတ်ကြာတဲ့တပတ်တော်မကြာလိုက်ဘူး။9ရက်ကြာတဲ့ခါကျတော့သူ့အိမ်
ြစ်တယ်
ဒါကမှအရေးဖြစ်လို့ဟိုကသွားပြုစုတာပြုစုတဲ့ဆရာကဘာဖြစ်သွားလဲအရင်သေးသွားတယ်ကြောက်စရာကောင်းသလားမကောင်းသလားအေးသူတို့လင်မယားရဲ့ဘဝတို့သူတို့စဉ်တို့လဲအကြစရာတော့ကောင်းတယ်အဲ့ဒါမျိုးလေးဖြစ်အောင်နေဖို့အိမ်အောင်ပြုထားတဲ့ပုဂ္ဂိုလ်ဆိုရင်နော်သူတို့ကတော့ကြီးမအိမ်အောင်ကြတယ်နော်ကြီးမအိမ်အောင်ကြတယ်ဆိုတော့ပြောရမှာတော့တော်တော်ခက်ဟုတ်လားပြောမှာရိပ်သားမှာပြောဘူးဆိုတော့တော်တော်
ဆရာကြီးနဲ့အဲ့ဒီအဖွဲ့ကနော်ဟိုကလည်းပဲအထက်တန်းပြရသူတော့သိအားပဲမရှိဘူးကြောင်းမှာပဲနော်ဦးဇင်းတို့ဆရာကြီးကလည်းပဲတက်ကတူမှာနော်ပါဠိပြတာဆိုတော့အဲ့ဒီမှာအချိန်ကြီးရကုန်အဲ့ဒါရက်အားလေးရှိတော့နဗေးကပုဂ္ဂိုလ်များကကြောင်းပိတ်တုံးလေးမှာဆရာကြီးကိုခင်ဗျာတရားလေးပါလေထိုင်ပေါ့ဗျာထိုင်သင့်တယ်ဆရာကြီးကျွန်တော်တို့တာဝန်ထားကျွန်တော်တို့လည်းပဲနောက်ကတော်သင့်လိုက်ထိုင်မယ
ဒီကနေ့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 
ဒီကနေ့ဥစဉ်တို့အိမ်သွားတာကွာဒီတိုင်းငုတ်တုတ်ထိုင်ပြန်နော်သူတို့ကလည်းဒီတိုင်းလေးပဲထိုင်တယ်ဥစဉ်တို့ကလည်းထိုင်စာတော့တော့စစ်ရတယ်နော်သူတို့ကနှစ်ယောက်လုံးကပညာရှင်နေကြီးတယ်ဆိုတော့နော်ဥစဉ်တို့ရေးတဲ့ကျမ်းကိုအဲ့ဒီမှာသွားပြီးတော့ပြနော်အဲ့ဒါစာများကိုစစ်ပြီးအဘူးလိုသိပြီးတော့အဘူးတွေသိမပြောဘူးနှစ်ယောက်လုံးကနော်ပြောတဲ့နေစကားပဲစာရင်းနဲ့ပတ်တဲ့နေရှင်မရဒီယ
ဒီလိုဝိုက်နေလျှောက်ပြီးတော့မပြောဘူးတိတိကျကျလေးပဲပြောတယ်ဒကမကြီးကလည်းပဲအဲ့ဒီတိုင်းပဲဟုတ်လားအဲ့ဒီတိုင်းလေးနှစ်ယောက်အဲ့ဒါအိမ်အောင်ကြတော့တော့ဒကမကြီးကဦးဇင်းတို့ဒီလာလာပြီးစာသင်သူ့ပုံစံလေးကိုဦးဇင်းကအမြဲတမ်းကိုအမှတ်ရနော်အကျွေးကြီးတာတော့မှနဲ့50ကျော် 60 လောက်ရောက်တာကွာပြိုင်ပင်းလေးနဲ့လာတာဟုတ်လားနော်အဲ့ဒါလေးကိုမျက်စိနဲ့မြင်နေတယ်အင်္ဂလိပ်စကားလည်းတော်တော်ကောင်းတယ်ပါဠိကလည်းပါဠိတော်များကိုဒီတိုင်းထောင်ပြီးတော့ပတ်မြန်မာလိုတန်းသိတယ်စိတ်တဆောက်ထိုးပြီနော်အဲ့လောက်ထိပါဠိကလည်းကျွမ်းကျင်တယ်လို့ဆိုပြိုင်ပင်းလေးနဲ့လာတယ်အဲ့ဒါစာသင်တယ်ပေါ့အဲ့ဒါဘောနဲ့ရေးပြလျက်ရှိရရေးအဲ့လိုရေးရင်းနဲ့ဆန်စာလေးများနှစ်ခုပေါ်
ကြတာကလည်းလင်းနှစ်ဖက်နဲ့တော့ကြက်ကြက်နန်းနန်းတင်းနေတယ်ဆိုတော့ဘာလို့အဲ့လောက်ဒီလုံအောင်ဆိုရှင်မရတပီတော့ကိုပါသာကိုလှုပ်လိုက်အဲ့လောက်ထိမတပါဘူးခင်ဗျာဟုတ်လားအိမ်ကတပီတော့ဒီစာသင်ထွက်ခံနေကိုအဲ့ဒါတပီတော့ရဲ့ဇနီးကသီးသီးခြားခြားလေးဖြီးပေးလိုက်တာသူဖြီးပေးလိုက်တာလေးကိုတပီတော့ကဒီနန်းလေးကိုအကြမခံနိုင်တာဖေဟာ เอออะไรดําเยอะพี่รออุซนะตุบงนี่จีพี่รออะล่ะกูน้องซ้องตัวน่ะนิดตองตลอดจาตัวบ่ตลอดตั่นน่ะเปลี่ยนๆมั้ยอัตถ์60เลยสู้60เมียนกูไม่ทิ้งหรอกเนาะอะล่ะลาลุจินเจ้ามาเยอะเลยเว้ยกะยุใส่เลยด่าเด้ก็อะล่ะผิดแต่อาการจ้ะรอตุษนีตุกูเลยใต้พี่รอตันย้อเส้นจีดาพะยายอ่ะเนาะไอ้หลูนี่เนียนเนี่ยเลยตะพี่รอษนีณีไม่ก้าวมุพะยาสู้ขึ้นต่ายตัวไล่ตาปอมะล่ะรอกูหรอล่ะ เอออะไรอย่างตีจินเตียสู่ดาจูเปียวลูกจูตีเนี่ยยะเหรอครับพะยาเสียยี้ก็ปิดติ่งชุ่งชะลูลูไม่หุบดุตรโรเซนโนก็น้าเลยตีจินน่ะหรอล่ะเนาะลูกเยตะบัวอ่ะไอ้ห่านี้ตีได้แต่ตะบัวไม่ใช่หูล่ะใช่เด้ไอ้ห่าจังนัมเบอร์ 1 อัตตะบะล่องมาตียะเมสู่ดาจูไม่ตีနိုင်หูนัมเบอร์ 2 ก็ เบ้ฉิ่งတော့ตีပြီဆိုတာအဲ့တော့မျိုးပြောလို့ရလားမရပါဘူးเบ้ฉิ่งတော့ตีပြီဆိုတာအဲ့တော့မျိုးပြောလို့ရလားမရပါဘူးတခါလေးသေးယုံကနေပြီးတော့ဘယ်နှလခံဆိုပြီးတော့အဲ့ဒါလှုပ်လိုက်တယ်ဟိုကပုဂ္ဂိုလ်ကကျမ်းမာကြီးတွေတောင်းတောင်းမြင်းနေတာတွေတွေ့ဦးတယ်မဟုတ်လားအဲအဲ့ဒါမျိုးတွေရှိတယ်เนาะအဲ့ဒါကြောင့်ဘယ်နှမျိုးရပါဘူးနောက်เบ้သင်းញိုင်းမှာခန္ဓာကိုယ်ကိုမြုပ်ရမယ်ဆို
the chuga who away ma dwabido, de sonya, edit denya mabe, nyu yam, shiula, the chuale, nyu guma mulia, ye redding, as he didn't chedam, you to cook chedam, and they go nam shiula, nagiga query, jibura mola, samwega yawu, they go on away, uzendo arima, so top by you go there, no? Luri, luri aleve, fighty, pong, you know, no? ยีรีเร่มาမျိုးคุยรีก็เลยตีပြီးတော့ไอ้လူတွေเนี่ยတွဲပြီးတော့နေတယ်ချို့จွဲรีนွားรีก็เลยตีပြီးဖာကြီးรีพองပြီးတော့လူစီရောคุยสีရောจွဲสีရောนွားสีရောတနေရာထဲမှာตั้วส่งတော့โอ้บวชสุดาตีตั้วတော့เลยบ่มาบ่ဟုတ်ပါล่ะဟုတ်ล่ะဟုတ်ดีล่ะตีตั้วเองบ่มาบ่ဟုတ်တော့ไม่ตีกันน่ะทุกข์หาตะทีจีสุดะนําเมตุเซ็นเยสุดะนําเมรีเนี่ยบายารุรีเนี่ย ဘလို့အစ်နေမြင်တာနဲ့ဘာနဲ့ဆိုတော့လေးသေးနဲ့ဒုက္ခရောက်နော်တစိတ်လေးတွေပဲတကယ်တမ်းကတော့ဘာလေးတွေအဲ့ဒီတစိတ်လေးတွေဖြုတ်ကြည့်လိုက်သေးတာတော့အကုန်ပါတူသလားမတူလားအေးအဲ့ဒါကြောင့်မို့ဒီသေးတဲ့ခန္ဓာကိုယ်ကိုလည်းပဲဘယ်မှာမြုပ်ရမယ်ဆိုတာဘယ်သိနိုင်မယ်မြုပ်ရမယ်ဆိုတာကြိုသိနိုင်ရလားမသိဘယ်နှမျိုးရလဲမသိနိုင်ဘူးနောက်တစ်မျိုးကဘယ်ဂတိကိုသွားမယ်ဆိုတာကြိုမသ
ောက်သေးတဲ့နန်းမှာဒုသူရောစင်များသေးပြီဆိုရင်ဂတိ၅မျိုးမသွားနိုင်ဘူးလားနော်လူဘဝကသည်နတ်ဖြစ်နိုင်တယ်ဗျမာဖြစ်နိုင်တယ်နတ်ဗျမာဖြစ်နိုင်တယ်ဘာဖြစ်နိုင်လဲနတ်ဗျမာဖြစ်နိုင်တယ်အချောင်တော့နတ်မဖြစ်ဘူးဟုတ်လားနော်ဒုသူရောစင်များဒီနန်းမှာပြိတ္တာနဲ့နတ်နဲ့ခွဲမှတ်ထားဖို့လိုတယ်အခုလောလောဆယ်ရှိနေကြတဲ့ကိုကြီးကျော်တို့မန္တလေးတို့မရှိဘူးလားအမေရရင်တို့အဲ့သူတို့ကကြတော့နတ်မဟုတ်ဘူးပြိတ္တာတွေဝင်နေဘာဝင်နေလဲအဲ့ဒါကိုလူကနားမလဲတော့ပြိတ္တာကိုနတ်လုပ်ပြီးတော့ကိုယ်ွယ်ကြတာဟုတ်လားနော်အေးဟိုဘက်ကကြတော့နတ်ဖြစ်တဲ့ပုဂ္ဂိုလ်ကကြတော့ကုသိုလ်ကောင်းမှုပါမှဖြစ်တာဘာပါမှအနည်းဆုံးဒါနကုသိုလ်သီလကုသိုလ်မပါပဲနတ်မဖြစ်ဘူးဘာနဲ့ပါလဲဒါနကုသိုလ်နဲ့သီလကုသိုလ်မပါပဲနတ်ဖြစ်ရလားနောက်ဗျံမာဖြစ်ခြင်းတယ်ဆိုရင်တော့အဲ့ဒီနှစ်မျိုးနဲ့ကိုမရတော့ဒါနကုသိုလ်ပါရမယ်သီလကုသိုလ်ပါရမယ်တမထဘာဝနာကုသိုလ်ဘာဘာဝနာတမထဘာဝနာတမထနဲ့ဝိပဿနာမရှိဘူးလားအေးတမထဆိုတာတမေတီတီတမထောငြိမ်းအေးစေတတ်တဲ့အတွက်ကြောင့်တမထဘာကိုငြိမ်းအေးစေတာလဲပြောရင်ကိလေသာဘာကိုလဲကိလေသာတမထအာထုတ်တဲ့ပုဂ္ဂိုလ်ဒီတမာရီအာကောင်းလိုက်ကိလေသာအဝင်နေသလားမနေဘူးလားနေတယ်အဲ့ဒါဒီဒါပေမဲ့သူသည် temporary ပဲရာကြီးပဲငြိမ့်နေထားဝရမငြိမ့်ဘူးတမထအာထုတ်တဲ့ပုဂ္ဂိုလ်သည်အဆုံးပန်းနိုင်ဇံရနိုင်ဘာရနိုင်လဲဇံရနိုင်တယ်အဲ့ဒီဇံရတဲ့ပုဂ္ဂိုလ်သည်ဒီဇံကိုထိမ့်ထားမှမထိမ့်နိုင်မနဲ့ကိလေသာကြားဝင်သွားရင်ပြုတ်ကုန်တာပြက်ကုန်တာမရှိဘူးလားအဲ့ဒါကြောင့်မို့တမထနဲ့ရတဲ့ဇံသည်မတည်မြဲဘူးတမထနီးနဲ့ပယ်သက်တဲ့ကိလေသာတွေမခိုင်ပါဘူးခိုင်ပါရဲ့လားတမထကဗုဒ္ဓမပေါ်ခင်ကတည်းကအာထုတ်ကြတယ်ဒါပေမဲ့ဝိပဿနာစနစ်ကြတော့ဘယ်သူပေါ်မှလဲဖရာပေါ်မှဒုသရောစင်တို့ဝိပဿနာရှုတာရှိတယ်မို့လားဟေးဝိပဿနာဆိုတာမြန်မာလိုဘာပြောလဲဝိကအထူးထူးပြပြပဿနာကရှုတာမြင်တာအဲ့ဒီတရားဆိုတာဒီလိုလေးကြည့်ကြတရားနဲ့ကြည်တာနဲ့အလကားကြည်တာနဲ့ရှိတယ်ဟုတ်လားနော်တရားနဲ့ကြည်ရင်ဝိထည်ကြည်ရတရားမပါရင်ဝိဖြုတ်ပလိုက်ဝိပัฒနာရှိဘူးလားဝိရဲ့ပัฒနာရဲ့ဝိကိုဖြုတ်လိုက်ပัฒနာဆိုတာကြည်ခြင်းမြင်ခြင်းရှုခြင်းဘာလို့ချင်းကြည်ခြင်းမြင်ခြင်းရှုခြင်းဝိမပါရင်တို့ကတယောက်နဲ့တယောက်သာမန်အကြည့်ပဲဖြစ်တာဘာကြည့်ပဲဖြစ်တာသာမန်ကြည့်ပဲဖြစ်တာယောက်ျားလေးလို့မြင်တယ်မင်းကလေးလိုမြင်တယ်လှတယ်မလှဘူးမြင်သလားမမြင်ဘူးလားမြင်တယ်အဲ့ဒါဘာမပါတာဝိမပါတော့တရားမရဘူးနော်ရရလားအေးတရားမရဘူးအဲ့ဒီဝိမပါတဲ့ပัฒနာမျိုးနဲ့ကြည်နေသမျှအဲ့ဒီပုဂ္ဂိုလ်တရားမရဘူးဝိထည့်ကြည့်မှထူးအောင်ကြည့်ဘယ်လိုထူးအောင်ကြည့်မလို့ဆိုအဲ့ဒီလူကိုပဲအနိစ္စပဲဒုက္ခပဲအနတ္တပဲတို့ရဲ့တရားတွေရုပ်တရားနံတရားတွေအနိစ္စပဲဒုက္ခပဲအနတ္တပဲလို့မြင်အောင်ကြည့်ရသလားမကြည့်ရအောင်ကိုယ့်ရဲ့ခန္ဓာမှာလိုက်ပြီးကြည့်ကြည့်ပေါ့ရုပ်ဒီလည်းပဲတည်မြဲရလားအဖြစ်ရှိရင်
ဖြစ်ပြီးရင်ပြည့်နေတာပဲအဲ့ဒါတန်းစင်ပြီးတော့ကိုယ့်ရဲ့ခန္ဓာမှာပြန်ပြီးတော့ကြည့်အဲ့ဒါဘာထည့်ကြည့်လဲဝိထည့်ပြီးတော့ကြည့်မှတရားရတာဟုတ်လားအဲ့ဒီဝိပဿနာအထုံးမှာသောတာပန်ဒဂါရကံနာဂံယန္တာအရိယာမဖြစ်ဘူးလားဖြစ်တယ်အဲ့ဒါကြောင့်ဒုသူရောဇင်မြာယမဖြစ်တယ်ဆိုတာကဓာနာကုသို သီလကုသို့တမထဘာဝနာကုသို့ပါရင်ဘာဖြစ်နိုင်လဲဂျမဖြစ်နိုင်အဲ့ဒါကြောင့်လူသိရင်နတ်ဂျမဖြစ်နိုင်နောက်နံပါတ်နှစ်လူသိရင်လူပြန်ဖြစ်နိုင်တယ်ဘာပြန်ဖြစ်နိုင်လူသိရင်လူပြန်ဖြစ်နိုင်တယ်အချောင်တော့မဖြစ်ဘူးဒါနလောက်ထားမှာသီလဒါနနဲ့သီလမပါပဲနဲ့လူပြန်မဖြစ်ဘူးဘာနဲ့ပါမပါရင်ဒါနနဲ့သီလမပါပဲနဲ့လူပြန်မဖြစ်ဘူးအဲ့ဒါကြောင့် လူပြန်ဖြစ်ခြင်းရဲ့ဒါနနဲ့သီလနေဆုံးလောက်တာဟုတ်လားနောက်လူသိရင်ငရဲကြနိုင်တယ်ပါကြနိုင်လူသိရင်ငရဲကြနိုင်တယ်လောကမှာနေနေတဲ့ခိုက်တန်ဒေါသနဲ့ဒေါသအကြီးပြီးတော့နော်နေရာကမှာသူ့ဒေါသနော်ဒေါသတွေထွက်ပြီးတော့အလုပ်လုပ်တယ်ဒေါသတွေနဲ့ပဲပြောတယ်ဒါမျိုးသမားတွေရှိသလားမရှိဘူးလားတွေးရင်လဲဒေါသကိုအခြေခံတယ်ပြောရင်လဲဒေါသကိုအခြေခံတယ်အဲ့ဒီဒေါသကိုအခြေခံပြီးတော့ กายกรรมหมู่ก็เลยหลุดเด้อไอ้ปกโกမျိုးเตียนเตยจ๋าได้เบยจ๋าငရဲจ๋าได้เด้အဲ့ဒါကြောင့်လူเตียนနတ်ပြမှာဖြစ်နိုင်တယ်လူเตียนလူပြန်ဖြစ်နိုင်လူเตียนငရဲจ๋าလူเตียนပြိတ္တာဖြစ်နိုင်ဘာဖြစ်နိုင်လူเตียนပြိတ္တာဖြစ်နိုင်တယ်တဲ့သူ့ကြတော့ဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတော့တက်မှတ်မှုတောင်းတမှုတဏှာအာတန်ရောစဉ်အာကြီးတဲ့ပုဂ္ဂိုလ် တဏှာအာတန်ရောစဉ်အာကြီးတဲ့ပုဂ္ဂိုလ်တွေကဘာပြန်ဖြစ်ကြိတ္တာဖြစ်ရတယ်ခုသေးတယ်ကြောင်းနေအိမ်နေစွဲသွားသူတွေမရှိဘူးလားအေးကိုယ့်ရဲ့ပစ္စည်းပစ္စည်းကစွဲသွားတယ်လင်ယောက်ျားအစွဲနဲ့ဇနီးမယားအစွဲနဲ့သာသမီအစွဲနဲ့အဲ့ဒီတန်ရောစဉ်တန်လန်းနဲ့သေရတဲ့ပုဂ္ဂိုလ်မှန်သမျှတွေဘယ်သွားတယ်လဲကြိတ္တာဘုံဌာနကိုသွားတတ်တယ်ဟုတ်လားနောက်တစ်မျိုးကလူသေးရင်တိရိစ္ဆာ
ပြင်းနာတိတုံးအိဋ္ဌာနကလိုခြင်းတာဒိဋ္ဌံလောကတိတုံးမျိုးရှိရင်သူတို့ကပြည်စုံနေစာရာရဲ့အိဋ္ဌာရဲ့ကာမဂုဏ်ရဲ့ဘယ်နှမျိုးသုံးမျိုးဒီတဲ့ပို့ပြီးပြိဿာနေလုတ်သေးလားမလုတ်တော့ဘူးဟုတ်လားအဲ့လိုဆိုတော့လူဖြစ်ကြတော့မှန်တယ်အဲ့ဒီပုဂ္ဂိုလ်ကလူဘဝမှာနေရင်းနေနေတိုင်းနေတိုင်းရှားနေတာဒီစားဖို့လေးတာနေတိုင်းနေတိုင်းရှားနေတာဒီ นี่ไรนี่ไรเสียนี่ราดีกามกุ่งขันษาผู้ลีตาဖြစ်ရင်လူလို့သာပြောတယ်သူ့လုတ်ရက်ကဘယ်သူနဲ့ရောအဲ့ဒီပုဂ္ဂိုလ်များသိရင်ဘာဖြစ်တယ်အဲ့ဒါကြောင့်စားတယ်အိတ်တယ်ကာမဂုဏ်နဲ့ပဲသိသွားရင်အဲ့ဒီပုဂ္ဂိုလ်ဘာဖြစ်တယ်မိစ္ဆံဖြစ်တယ်တဲ့အဲ့ဒါကြောင့်ဘယ်နှမျိုး၅မျိုးလူသိရင်နတ်မြတ်မာဖြစ်နိုင်တယ်လူသိရင် လူပြန်ဖြစ်နိုင်တယ်လူသေးရင်ငရဲကြနိုင်တယ်လူသေးရင်ကြိတ်တာဖြစ်နိုင်တယ်လူသေးရင်အဲ့ဒါကြောင့်တို့ရဲ့ဘဝကြုံမသိနိုင်တဲ့အရာတွေရှိဘူးလားအဲ့ဒီ၅မျိုးပဲတဲ့အသက်ဘယ်လောက်နေရမယ်ဆိုတာကြုံသိရမယ်ဆိုတာကြုံမသိနိုင်ဘူးဘယ်ယောဂနဲ့သိရမယ်ဆိုတာကြုံပြီးတော့မသိနိုင်ဘူးဘယ်အချိန်ကာလမှာသိရမယ်ဆိုတာကြုံမသိနိုင်ဘူး ဘယ်သိဉာဏ်မှာဒီခန္ဓာကိုယ်ကိုမြုပ်နိုင်ရမယ်ဆိုတာကြိုမသိနိုင်ဘူးဘယ်ဂတိကိုရောက်မယ်ဆိုတာကြိုမသိနိုင်ဘူးမသိနိုင်တဲ့တို့မသိခင်ကပြင်ဆင်ထားဖို့လိုသလားမလိုလားလိုတယ်အဲ့လို့ဆိုတော့သိတယ်ပြောတော့အဲ့ဒီသိခြင်းတရားက၃မျိုးရှိတယ်တဲ့ဘယ်နှမျိုးရှိတာ၃မျိုးရှိတယ်အဲ့ဒါကဘာလဲပြောရင်နံပါတ်၁ခဏိကမရဏတဲ့ဘာလဲလေ ခဏိကမရဏခဏိကမရဏဆိုတာခဏခဏဖြစ်နေတာယုတ်တရားသည်ဖြစ်လိုက်ရက်လိုက်အဲ့ဒါဇာတိရလိုက်သေသွားလိုက်ဟုတ်တယ်မို့လားအေးအဲ့ဒီတိုင်းပဲဒီတိုင်းဖြစ်ဖြစ်ပြီးတော့ပြက်ပြက်သွားတဲ့အစဉ်လေးရှိသလားမရှိဘူးလားအဲ့ဒါမျိုးသေသေသွားတာကိုဘာမရဏခဏိကမရဏအဲ့ဒါကတို့ကအခုလဲသေနေတာပဲတာမမျက်စိနဲ့မြင်ရဲ့ ဘာမျက်လုံးနဲ့ညာနစက္ခုညာမျက်လုံးနဲ့ကြည့်နေတဲ့ပုဂ္ဂိုလ်ကမြင်သလားမမြင်ဘူးလားမြင်တယ်တာမမန္တစက္ခုမျိုးမတက်နိုင်ဘူးတက်နိုင်ရဲ့လားအဲ့ဒါကိုခဏိကမရဏ
အဲ့ဒါကိုမြင်ရင်ဒုသူတော်စင်များတရားရမှာဘာရမှာလဲတရားရမှာယုတ်တရားနန္တရားလုံးဝစင်စင်ကွဲသွားလိမ့်မယ်ဝင်လေထွက်လေကိုပဲကြည့်ပေါ့ဝင်တာဒီဒါယုတ်တရားပဲဟုတ်လားကဲဖြည့်ရဆိုရင်လေယုတ်တရားပဲဖြည့်တာကိုသိတာကဘာလဲနန္တရားပဲအဲ့ဒါမျိုးထွက်တာဖြည့်တာသိတာနဲ့သွားလို့လည်းမရဘူးလားအဲ့ဒါတွေကိုသိပြီးတော့ယုတ်ကတာပဲနန်ကတာပဲ ယုတ်တရားဒီလေဖြစ်ဒီပြနန္တရားဒီလေဖြစ်ဒီပြရည်စည်းသလိုတို့ကသွားနေတာပဲလို့နတိတော်တော်ကြီးอ่ะဟုတ်တယ်မလားเนาะအဲ့ဒါမျိုးမြင်နေရင်အဲ့ဒီဘုဟုတရားမရနိုင်ဘူးလားအဲ့ဒါမျိုးသေးတာကိုခဏိကမရဏတဲ့ဘာမရဏခဏိကမရဏခဏိကမရဏနောက်တစ်ခုကကြတော့သမုဒိမရဏဘာမရဏသမုဒိမရဏသမုဒိမရဏဆိုတာက ဟောဘဇုသေးပြီမောင်ဖြူတော့သေးပြီမောင်နီတော့သေးပြီဒေါ်ဘဇုတော့သေးပြီမဘဇုတော့သေးပြီအဘယ်ဆရာတော်တော့ပြန်တော်မူပြီပြောတာမရှိဘူးလားအဲ့ဒါကသမုတ်ထားတဲ့သေခြင်းမျိုးပါတယ်လေသမုတ်ထားတဲ့သေခြင်းမျိုးအဲ့ဒါကိုပါတယ်လေသမုတိမရဏဘာမရဏသမုတိမရဏအေးနောက်တစ်ခုကသမုတ်စေရမရဏပါတယ်လေသမုတ်စေရမရဏ အဲ့ဒါကြတော့ဖျားယမ်းတာတို့ရဲ့သေဆုံးခြင်းမျိုးကိလေသာတွေကိုလုံးဝဖျက်ပြီးတော့ပြိဋိဘံစံသွားတာမရှိဘူးလားနောက်ထပ်ပြန်လာသေးလားမလာတော့ဘူးအဲ့ဒါကြောင့်သူတို့ရဲ့သေဆုံးခြင်းကတော့အကောင်းဆုံးဘောဟုတ်တယ်မလားအဲ့ဒါဗာမရဏသမုတ်စေရမရဏပြောကြည့်ပါဗာမရဏသမုတ်စေရမရဏကဲပေါင်းလိုက်တော့ဘယ်နှမျိုးသုံးမျိုးပါဗျာဘာတွေလဲပြောရင် ဘယ်နှမျိုးသုံးမျိုးပါဗျာအဲ့ဘယ်နှမျိုးသုံးမျိုးပါဗျာအဲ့ဒီသုံးမျိုးတို့သူတော်စင်များမြင်တတ်အောင်ကြည့်ဖို့ဟုတ်တယ်မလားနော်အဲ့ခြေကနေထားကတော့ခဏိကမရဏကိုသဘောပေါက်ရင်တရားရဖို့ရတော်တော်နီးသွားဟုတ်လားမနီးဘူးလားနီးတယ်အဲ့လိုဆိုတော့လောကမှာသေခြင်းတရားကိုကြောက်ကြတဲ့လူတွေကြီးတယ်ဒါပေမဲ့သေရမှာကိုမကြောက်တဲ့သူ၄ဦးတဲ့ပါတယ်လေ သေးရမှာကိုမကြောက်တဲ့သူ၄ဦးအဲ့ဒါကတော့လောကီနဲ့ရှင်ပြီးတော့သာကဘုရားကပြထားတာနော်အေးနံပါတ်၁ကဆင်အာဇာနီပါတယ်လေဆင်အာဇာနီသေရမှာကြောက်ရလားမကြောက်ဘူးတကယ်အာဇာနီဆင်မျိုးကလုံးဆရာကိုင်းဆရာတက်ဆရာကြီးချသွားလိုက်တာသေရမှာလုံးဝထဲမတွေ့ဘူးအဲ့ဒါကြောင့်ဆင်အာဇာနီပါတယ်လေဆင်အာဇာနီ ဘယ်နှမျိုးရလဲကဲပြောကြည့်ပါဦးဆင်အာဇာနီညင်အာဇာနီနောက်တစ်ခုကျနွားအာဇာနီဗါတယ်လေနွားအာဇာနီအာဇာနီဖြစ်တဲ့နွားများတည်လေကြောက်ရွံ့မှုရှိလားရှိပါဘူးသေရမှာကိုလုံးဝထဲမတွက်တာနောက်ဆုံးအကောင်းဆုံးကတော့လူသားဖြစ်တဲ့ယဟန္တာဗါတယ်လေယဟန္တာယန္တာရှင်မြတ်များတည်သေဆုံးရမှာကိုကြောက်ရလားမကြောက်ဘူး သူတို့ကကိလေသာပရိနိဗ္ဗာန်ကိုစံမိသားတယ်ဟုတ်တယ်မလားကိလေသာသူတို့ရဲ့တဏ္ဍာမှာဘာဆိုဘာမှမရှိကြောက်တယ်လန့်နေဆိုတာကိလေသာရှိနေတဲ့သူကကြောက်တာဟုတ်တယ်မလားအဲ့ဒါကြောင့်ကိလေသာဆိုတာအပုတရားဗာတရားအပုတရားတွေခန္ဓာကိုယ်မှာအပုရှိနေတယ်ကိလေသာရှိနေတဲ့ပုဂ္ဂိုလ်ကတော့သေဆုံးရမယ့်အဘေးကိုတွေးပြီးတော့တော်တော်ကြောက်တယ်ဟိုကတော့ခန္ဓာကိုယ်မသေသေးလို့သာနေနေရတာသေမယ်ဆိုရင် ready ပဲကြောက်ရလားမကြောက်ဘူးဟုတ်လားသူတို့ကမကြောက်တဲ့အတွက်ကြောင့်သေရမှာမကြောက်တဲ့နေရာမှာယဟန္တာပါတယ်လေယဟန္တာစူပေါင်းဘယ်နှမျိုးသေရမှာပါဗျာသေရမှာကြောက်ရလားကြောက်ပါဘူးအဲ့ဒါကြောင့်ဒုလေးပဲအခုလူဘဝကိုရထားတော့တရားအားထုတ်ခွင့်ရှိသလားမရှိဘူး တဏ္ဏနမြလှုပ်ထားပေါ့လောကမှာမဂ်ရှင်ပါလမ်းစဉ်ရှိနေသမျှကာလပတ်လုံးတို့သူတော်စင်တို့ယန္တာမဖြစ်နိုင်ဘူးလားအရိယာမဖြစ်နိုင်ဘူးလားအေးအရိယာပုဂ္ဂိုလ်တွေဖြစ်နိုင်တယ်ဒီလမ်းစဉ်တွေကွယ်မသွားဘူးတော့လူတာပေါ့ဟုတ်တယ်မလားမဂ်ရှင်ပါတွေသိတယ်မို့လားခဲ့ပါလေပြောရင်သမာဓိဋ္ဌိ အဲ့ဒီ10မျိုးနဲ့လမ်းလျှောက်ဖို့လိုတယ်ဖ
ဖရာကသိကျင်ညိုဖို့ကောင်းတာဟုတ်လားစဉ်းစားကြည့်လေကျင်ညိုဖို့ကောင်းလေရှေးဆုံးမှာရှိနေတာတမ္မာဒိဋ္ဌိပါတယ်လေတမ္မာဒိဋ္ဌိပါဘုရားမြန်မာလူသူကြည်ကြည်ဘာပြောတာလဲတမ္မာဒိဋ္ဌိပါတယ်လေတမ္မာဒိဋ္ဌိဆိုတာမြန်မာလူသူကြည်ကြည်ဘာပြောတာလဲတမ္မာဒိဋ္ဌိပါတယ်လေမှန်ကန်စွာမြင်ခြင်းမှန်ကန်စွာမြင်တာ Right view, right understanding. မမှန်ကန်ကနားလေတာပါလို့ထားတာလေမမှန်ကန်ကနားလေတာအခြေခံဒီအဲ့ဒါပဲဟုတ်လားမမှန်ကန်ကနားလေဆိုတာခုလူဘဝရတယ်သိဆုံးခြင်းရှိတယ်ဒါမမှန်ကန်ကဘာလို့တာနားလေတာဒါကြီးလဲနားလေဖို့လိုသလားမလိုဘူးလားအေးနားလေတာလေအဲ့ဒီရဲ့အခြေခံကနေစသိဆုံးမဲ့တို့ဒီမသေးခင်ကဘာတွေလောက်ကြမယ်ဟုတ်လားဒါမျိုးပြင်ဆင်ထားရတယ်ရှိသလားမရှိဘူးလား အဲ့ဒါဘာပဲလို့လို့အခြေခံကမှန်မှန်ကန်ကမမြင်လို့တယ်မှန်မှန်ကန်ကမမြင်သူသည်မှန်မှန်ကန်ကမတွေးနိုင်ဘူးဘာမလို့နိုင်မှန်မှန်ကန်ကမတွေးနိုင်ဘူးမှန်မှန်ကန်ကမတွေးရင်အပြောတွေလည်းမမှန်တော့ဘူးအလုပ်တွေလည်းမမှန်တော့ဘူးအသက်မွေးမှုတွေလည်းမှန်သေးလားမမှန်တော့ဘူးအဲ့ဒါကြောင့်ဗုဒ္ဓရဲ့ဉာဏ်တော်ဘလောက်ဆုရှရတယ်ဆိုတာရှေ့ဆုံးမှာဘာတည်ထားလဲသမ္မာဒိဋ္ဌိဘုရားကစဉ်းစား
ောင်လောကမှာနေနေတဲ့အခိုက်အတန့်တို့ကမသိခင်လေးမှာအကောင်းဆုံးနေမယ်ဆိုရင်တဲ့အနှစ်သာရ၃မျိုးထုတ်နိုင်အောင်ကြိုးစားပါတဲ့အနှစ်ဘယ်နှမျိုး၃မျိုးပါအနှစ်သာရ၃မျိုးထုတ်နိုင်အောင်ကြိုးစားအဲ့ဒါလူတိုင်းကိုလွတ်လပ်မှုအကုန်ပေးထားတယ်ချို့လည်းပဲအနှစ်သာရရပြီးတော့ဒီလောကကထွက်သွားကြချို့ကအနှစ်သာရဘာမှမရပဲနဲ့ဒီလောကကထွက်သွားကြတာအဲ့ဒီတည်းမှာနေတိုင်းနေတိုင်းသူရောကိုရောလူရောဖုန်ကြီးရောရှားဖွေထားတဲ့ပစ္စည်းဥစ္စာတွေမရှိဘူးလားမရှိပါဘူးအဲ့ဒီပစ္စည်းဥစ္စာဒီတိုင်းထားသူရှိတယ်အနှစ်ထုတ်သူရှိတယ်ဟုတ်လားအဲ့ဒီရှားထားတဲ့ပစ္စည်းတွေကခုဦးဇင်းတို့ဖုန်ကြီးရံများသင်္ကန်းတွေလက်လက်ပါရထားတာမရှိဘူးလားမရှိပါဘူးအဲ့ဒါကိုကိုမသိခင်မှာအဲ့ဒီလက်လက်ပါတဲ့ကနေကိုနောက်ကတက်လာတဲ့ညီတော်လေးတွေရှိဘူးလားရှိတယ်ကိုရင်ငယ်လေးတွေရှိတယ်ရံငယ်တွေရှိတယ်သူတို့ကိုကိုကသင်္ကန်းလေးတွေလှူဒန်းသောအဖြစ်လူရာလေးကိုထောက်သောအဖြစ်ကိုရဲ့လက်လာပါတဲ့ကပစ္စည်းဥစ္စာရဲ့အနှစ်သာရထုတ်လို့မရဘူးလားဒါကထုတ်နိုင်သူလည်းရှိတယ်မထုတ်နိုင်သူလည်းရှိတယ်ဘုန်းကြီးလောကမှာအဲ့လိုဆိုသလိုပဲလူလောကမှာလည်းအဲ့ဒီတိုင်းပဲတခြားလုံးတို့သူတော်စင်များရှားထားတာမှန်တယ်ရှိတဲ့စည်းစိမ်ဥစ္စာနဲ့တရပီးတရစည်းစိမ်ကိုမြင်အောင်ပဲခံစားသွားတယ်လှူတယ်တန်းတယ်ဆိုတာမရှိဘူးပြီးတယ်ကန်းတယ်ဆိုတာမရှိဘူးအဲ့ဒီပုဂ္ဂိုလ်များသည်အနှစ်မရှာနိုင်သူများအနှစ်မထုတ်နိုင်သူများဘာမလုပ်နိုင်သူများအနှစ်မထုတ်နိုင်တဲ့ပုဂ္ဂိုလ်တွေပဲအဲ့ဒါကြောင့်ဥစဉ်တို့လည်းပစ္စည်းတွေရှိတယ်ဒုသူတော်စဉ်တို့လည်းပစ္စည်းတွေရှိတယ်ကိုဘဝကိုမျက်နှာရင်တန်ဖိုးထားရင်ပစ္စည်းတွေကနေဘာရှာထားရအနှစ်ရှာဒါနလုပ်တာဘာလုပ်ထားရအဲဒါကြောင့်ပစ္စည်းဥစ္စာရဲ့အနှစ်သာရတည်ဒါနနောက်တစ်ခုကဒီခန္ဓာကိုယ်သူရောကိုယ်ရောရထားတာမရှိဘူးလားမရှိပါဘူးသူ့မှာလဲခန္ဓာကိုယ်ပဲကိုယ်မှာလဲခန္ဓာကိုယ်ဒီခန္ဓာ၅ပါးရှိသလားမရှိဘူးလားမရှိပါဘူးဒီခန္ဓာကြီးကိုတို့ကရထားတာကြီးကိုတချို့ကကြတော့တပြင်းပြင်းနဲ့တင်ဘဝသုံးသွားတာဟုတ်လားငယ်တုန်းကလည်းပြင်ခဲ့တယ်။ကြီးတော့လည်းပဲဒီခန္ဓာကိုယ်ကိုသူကအလိုလိုက်ပြီးတော့ပြင်တော့မယ်။ပြင်တဲ့အပိုင်းမှာသဘင်ဖြူတယ်ကစားဖြူမှသူတို့ဘာသိမှသိုးတယ်။နော်။အဲ့ဒါနှုတ်တယ်ဆေးဆိုးတယ်လို့ရှိသလားမရှိဘူး။ရှိပါဘူး။အဲ့လိုလုံရင်းနေမြန်ဒုသူတော်စင်များဒီခန္ဓာကိုယ်ကြီးကိုအနစ်ရှာမယ်တော့မလုံလိုက်နဲ့။အလှလုံနေတာဒီအနစ်ရှာတာဟုတ်ရဲ့လား။မှန်ပါဘူး။အလှကမလုံရဘူးမဟုတ်ဘူး။သက်သက်ရဲ့ရဲ့နဲ့အလှလည်းလုံအဲ့ဒီခန္ဓာကိုယ်ကြီးတဲကအနှစ်ကိုလည်းထုတ်နိုင်မလို့လားမလို့လားခန္ဓာကိုယ်ရဲ့အနှစ်ကတကယ်ထုတ်ကြလို့ဆိုတော့သီလဘာတယ်လဲသီလဒီခန္ဓာကိုယ်ကြီးဘလောက်ပဲလှနေလှနေအဲ့ဒီပုဂ္ဂိုလ်မှာသီလမရှိအဲ့ဒီခန္ဓာအနှစ်ရှိရဲ့လားမရှိပါဘူးအဲ့ဒီပုဂ္ဂိုလ်အနှစ်ထုတ်နိုင်ရဲ့လားမထုတ်နိုင်ဘူးအဲ့ဒါကြောင့်ရထားတဲ့ဒီခန္ဓာကိုယ်တွေကနေတို့ကဘာရှိအောင်လုပ်ရအနှစ်ရှိအောင်သီလကိုရအောင်ဟုတ်ဒီဗောကိုကျင်တရားကောင်းမသက်နဲ့မခိုးနဲ့သူတော်ဘာသားမယာမပြင်းမမစော်ကားနဲ့မလိန်နဲ့မညာနဲ့အယက်သေးစားမှုရဲ့စေဝါမတုံဆွဲနဲ့အဲ့ဒါဆိုရင်လူဘဝတကယ်တန်ဖို့ရှိ
ငါးပါးသီလလောက်ကလုံရင်ကိုကတို့သူတော်စင်များလူတော့အနေဆုံးပြန်ဖြစ်ပါတယ်မဖြစ်နိုင်ဘူးလားငါးပါးသီလလုံမပါလုံမလဲအေးလုံရင်အဲ့လောက်ဆိုရင်လူပြန်ပြီးတော့အနေဆုံးမရနိုင်ဘူးလားအဲ့ဒါကြောင့်ဒီခန္ဓာကိုယ်ကြီးကိုတပြင်းပြင်းနဲ့တယ်ဘဝအဆုံးမသက်စေနဲ့သီလနဲ့အလှဆင်တန်းသာဆင်တတ်ဖို့လူသလားမလို့ဘူးလားအဲ့ဒါကြောင့်ပြည့်စည်ရဲ့အနှစ်သာရဈာနာ ခန္ဓာကိုယ်ရဲ့အနှစ်သာရသီလနောက်တို့အသက်ရှင်နေတာလေးတွေမရှိဘူးလားရှိပါဘူးဒါဆိုရင်တည့်ရဲ့တို့ကအောင်မြင်ခဲ့ပြီခုမနက်ကနေဒီချိန်ထိရှင်ရဲ့နေနေရတာကံကောင်းတာပဲဟုတ်တယ်မလားအဲကြတော့နောက်ရဲ့လည်းပဲရှင်နေသေးရင်ကံကောင်းပါအဲ့ဒီရှင်နေတာကိုဒီအသက်ရှင်တာလေးကိုရှင်ယုံလေးသီးသန့်နဲ့လေပတ်မနေနဲ့အဲ့ဒီအသက်ရှင်နေရခြင်းရဲ့တန်ဖိုးလေးတွေရအောင်ထုတ်တတ်ဖို့လိုသလားမလိုဘ
ာအထုတ်ရတရားဘာဝနာအထုတ်ပြီးတော့အသက်ရှင်နေရတဲ့ပုဂ္ဂိုလ်နဲ့ဘာမှအမထုတ်ပဲနဲ့အသက်ရှင်နေရတဲ့ပုဂ္ဂိုလ်ကြွားသလားမကြွားဘူးလားကြွားတယ်ငြိမ်းချမ်းမှုကြွားတယ်တရားဆိုတာကပစ္စည်းရှိရှိမရှိရှိချမ်းသာတယ်ဟုတ်လားနော်အဲ့ဒါကြောင့်တရားကိုတကယ်ရအောင်မျက်မျက်နှုတ်နှုတ်နဲ့အထုတ်တဲ့ပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းကတန်ဖိုးမဲ့ပို့ပြီးတော့မကောင်းဘူးလားကောင်းတယ်အဲ့ဒါကြောင့်ဒီ၃မျိုးရအောင်ထုတ်နိုင်ဖို့လိုပါတယ်တဲ့ပစ္စည်းရဲ့အနစ်သာရဈာနခန္ဓာကိုယ်ရဲ့အနစ်သာရသီလအသက်ရှင်ရခြင်းရဲ့အနစ်သာရဘာဝနာအဲ့ဒါတွေကိုနေတိုင်းနေတိုင်းဈာနသီလဘာဝနာတွေကိုသာတို့ကလုပ်သွားမယ်ဆိုရင်မတိခင်မှာပြင်ဆင်နေသူပဲတဲ့ဗါတယ်လေမသေးခင်မှာပြင်ဆင်နေသူပဲအဲ့လိုဆိုတော့ဒါနမိသီလမိတရားဘာဝနာအာထုတ်တဲ့ဟာတွေကိုမေ့နေရင်အဲ့ဒီပုဂ္ဂိုလ်မှာဘာမှမပြင်ဆင်တဲ့သူပဲအဲ့ဒါကြောင့်ကိုယ့်ကိုယ်ကိုစဉ်းကျင်ပြီးတော့ငါဟာပြင်ဆင်သူလားမပြင်ဆင်သူလားလို့အကဲခတ်ဖို့လိုသလားမလိုလားအဲ့ဒါကြောင့်တရားကောင်းစီဘာပေးထားလဲမသေးခင်မှာပြင်ဆင်ပါဦးစဉ်ဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့ဏိကုံချုပ်ကြည့်ရင်တန်တရာဆိုတာကဒီယုံနံခန္ဓာအစဉ်နေဆက်ဆက်ပြီးတော့ဖြစ်နေတာကိုဘာလို့ခေါ်လဲတန်တရာဒီဘဝဆိုတာမတည်မြဲဘူးယာယီလေးပဲရထားတာတနည်းအားဖြင့်ပြောရင်ဧည့်သည်လူပဲအချိန်ကြာရင်ဘာလို့ရမပြန်ငင်လေးမှတို့ကပြင်ဆင်ထားဖို့လိုသလားမလိုလားနောက်ဒီခန္ဓာကိုယ်ကြီးကိုဉာဏ်လိုအသုံးချပါဒီခန္ဓာနဲ့ဒါနဖြစ်အောင်လို့ဒီခန္ဓာနဲ့သီလထောက်တည်နေအောင်ဒီခန္ဓာနဲ့တရားဘာဝနာအထုတ်နေအောင်လုပ်ဖို့လိုသလားမလိုလားနောက်လူဆိုတာကအိုနာသိလွတ်မဲ့လူပါလားအဲ့ဒါကြောင့်မအိုခင်မနာခင်မသိခင်မှာအကောင်းဆုံးပြင်ဆင်ထားဖို့လိုသလားမလိုလားလိုတယ်နောက်လောကမှာတံဝေကဝတ္ထုဘယ်နှပါးလဲလဲ၈ပါးရှိတယ်ဘာတွေကိုမြင်ပြီးတံဝေကဖြစ်ရမလဲဇာတိဒုက္ခသရဒုက္ခယာရိဒုက္ခမရဏဒုက္ခအပါယဒုက္ခအတိတ်ဒုက္ခပစ္စုပ္ပန်ဒုက္ခအနာဂတ်ဒုက္ခမြင်ပြီးတော့တံဝေကယူတတ်ဖို့လိုပါတယ်လောကမှာမရှိခြင်းတရားဘယ်နှပါး၄ပါးရှိတယ်ဘာတွေမရှိဘူးလဲသေမင်းနဲ့ချင်းချက်မရှိဘူးသေးမင်းကိုနိုင်သူဆိုတာမရှိဘူးတဲ့နောက်တစ်ခုကကြိုမသိနိုင်တဲ့တရားဘယ်နှပါး၅ပါးရှိဘာတွေလဲပြောရင်အသက်ဘယ်ချိန်သေးရမယ်ဆိုတာကြိုမသိနိုင်ကြိုမသိနိုင်ဘယ်ချိန်မှသေးရမယ်ဆိုတာကြိုမသိနိုင်ခန္ဓာကိုယ်ကိုမြုပ်နှံရမယ်ဆိုတာကြိုမသိနိုင်ဘယ်ကတိကိုသွားရမယ်ဆိုတာကြိုမသိနိုင်ဘူးတဲ့ကဲသေခြင်းဘယ်နှမျိုး၃မျိုးရှိတယ်ဘာတွေလဲပြောရင်ခဏိကမရဏသမုဒိမရဏသမုတ်္ခေရမရဏနောက်သီမာမကြောက်သူဘယ်နှဦးကဲဘာတွေလဲပြောရင်ခင်အာဇာနီငင်းအာဇာနီငွားအာဇာနီယဟန္တာ
Now, a nit tow me so in, di logama, nit tozia, benemu, domu, jizzi ozae, nigga, dana, kana guji, nigga, tila, adashinya jinye, nidaraga, pawana, eragu, jaja nana, tina le bidwai, kubo wabu, naba lugame sura, akekalu, yadalame yawla, yare, erajon, dudurozemia, Aku cing kakala lima dodi, akang tu cing me, hodam la. Ada licin siasi ni, lunai, kainai, tuanai, lanai, ayuel lima, mati gema tu balu thaja. Jinsen thaja ya me, jinsen thabiro, akang tu do tamaingu, jeje ye, nain tu miapsi aw. Ludi bi me, nama liri, jian ni ge aw, lulu miau la. Era jau, jeni cua jau la jare. Along the Durozin Breda Abong, Durogondo D. Mimi Guranga live at Jamushi, Dubawau, Yan Ide Kaida, Jamu Mapsianine, Boda, Dadanaro Ginele, Dwin Ide Kaida Ma, Guye, Pawago, Tessene, Tessene, Mian, Mati Gema, Jinsen Nine, Durogomia, Chitia, Homi, Tavido D, Wobawa, Durune, Manyam punyam nevan deyaromyaku Ya lwe yao lwe miyamao jiu lwe Nainya bhaze gongno huye Pongsu ga daongsu bhatana jiu lai jya gongya dadi Adu Adu Uzinga dakhao sobe me dhuturwa zemiyaga Tunggawsi subiyan daru tunggin khoame Bhujya dadana Bhujya dadana Niyangwa Niyangwa Shijya linzido Shijya linzido Bhujya dadana Niyangwa Shijya linzido Bhujya dadana Niyangwa Shijya linzido Bhujya dadana Niyangwa Shijya linzido